ဓမ္မမိတ်ဆွေတို့ကောင်းပေါင်းပါခင်ဗျာဒုတိယပိုင်းတရားဝဲပြန်နေစတင်ရတဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်ကိုလိုညာကြီးရဲ့ဘုံတော်ဘုံတော်ညာတော်တို့ကိုအာရုံယူ၍နမောတတဆုံးခြင်းဖြင့်ရွတ်သွန်ပူဇော်ပြီးတရားဝဲခန္ဓာကိုဖွင့်ကြပါသို့ခင်ဗျာနမောတတဘုရားတော်အရဟတော်သမ္မာသမ္ဗုဒ္ဓနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဒီစဉ်ရဆရာကြီးတော်တော်သူ့ညံနေပြောဆင်းရဲသမ်းတာနဲ့သဘာဝဆိုတဲ့ကောင်းတဲ့နဲ့ဆက်လက်တင်ကြားပို့ချပေးမှဖြစ်တဲ့အတွက်တရားဆက်လက်ကြားပူဇော်ပေးပါရန်ဒေသတော်ခံကြပါခင်ဗျာဒီနေ့31ရက်ခန္ဓာလ2018အဲ့တော့ဒီဆင်းရဲချမ်းသာဆိုတာကျွန်တော်ဘာလို့မသိရတော့ဝေဒနာကိုမသိရဟမ်ဆင်းရဲချမ်းသာဆိုတာဘာလို့ကြာဝေဒနာဒါပေမဲ့ကျွန်တော်စင်ရဲ့ချမ်းသာလို့ကြားလိုက်လို့ရှင်စိတ်ကဝေဒနာလို့မပေါ်ဘူးပဋ္ဌာန်ဒီတိုက်ဒီကားတွေဒါပဲပေါ်တယ်ဘာလို့ဆိုရင်အဲ့ဒါကိုအဲ့လိုကြီးဆိုရင်ကျွန်တော်လောကသဘောရနော်ကျွန်တော်တို့ကအဲ့ဒီလူကြီးဆိုရင်ဒါပြောပြမယ်တရားကတရားဆိုတာလေစိတ်ကကိုကိုနဲ့မဆိုင်လို့သိခက်တယ်အဲ့လိုထင်နေတာအဲ့တော့ဘာအခြေခံလေးကိုလည်းလည်းနားလည်ထားလဲဆိုတော့ပြောပြတယ်တကယ်အရှိတရားတခုဒီနေ့ကလည်းပြောတယ်ပြပြန်မရှိဘူးတကယ်ရှိတာအမြင့်တွေပင်တွေအကိုင်းတွေအခက်တွေအရွက်တွေပဲတကယ်ရှိတာအဲ့ဒီတကယ်ရှိတဲ့အစုပေါင်းကြီးကိုပဲဘာလို့နာမည်ပေးတာပြပြန်ပြပြန်တကယ်မရှိဘူးနော်အဲ့ဒီတစ်ခုခွဲခြားတရားပြောရတာကျွန်တော်ကစာဥပ္ပိုလ်တကယ်ရှိရတယ်စာဥပ္ပိုလ်ကတကယ်မရှိစာရွက်တွေအစုပေါင်းပဲတကယ်ရှိတာစာရွက်တွေအစုပေါင်းကိုပဲဘယ်လိုခေါ်လိုက်တာသာဟုတ်ဒီရတော့သဘောပေါက်ပါမယ်ကျွန်တော်ကအရှိတရားနဲ့နာမည်နဲ့ကိုအဲ့ဟုတ်ပရမတ်နဲ့ပြဉ္ညာဒီလိုလေးအချိန်ကိုလို့သဘောပေါက်တာကျွန်တော်ကဟုတ်ကျွန်တော်စစဉ်းစားတော့လေလူတွေမတူတာကကျွန်တော်ကဥမာဟုတ်ဟုတ်အိမ်လေးထမင်းလေးဟိုကျွန်တော်တို့ဒီဇွဲကင်းလေးလက်သုပ်ပွားလေးပေါ့နော်အမှန်ကလေရှိတာအစပဲရှိတာအစားနဲ့ပြီးတော့အင်္ဂီပုံစံလေးတစ်ခုနဲ့ဗာပြစ်သွားအင်္ဂီပြစ်သွားကျွန်တော်ကမြင်လိုက်တဲ့အင်္ဂီပဲလေစိတ်ထဲမှာအစလို့ပေါ်လာမပေါ်တော့ဘူးအဲ့လိုကြီးဖြစ်နေအဲ့ရောက်စိတ်ထဲကဘလို့ဖြစ်တဲ့တော့စွဲသွားတယ်လို့မသိလိုက်ဘူးသူကတိတ်ဝိတာဟုတ်ကျွန်တော်တို့ကစွဲတာကလေဟုတ်မစားရမမြင်မနေနိုင်မမြင်ရမနေနိုင်မှစွဲတာလောကသဘောပဲသိတာဖျားပွင့်မှကျွန်တော်ကဒါအသိလာတာဒါပေမဲ့ကျွန်တော်ကအခြေခံနေကအဲ့လိုစမယ်လို့သဘာဝထဲမှာပဲရှိရလို့ကျွန်တော်ကတင်အားဆိုတာဒါပဲကျွန်တော်စောက်တီတုန်းကအဲ့လိုနေတာသူများလူလုံးပင်နိုင်လို့လူကြီးကြီးကျယ်နေတာမဟုတ်ဘူး။အော်သူကမြင်လိုက်တာနဲ့အင်းကြီးတွေထမင်းတွေခုဒီဒီဒီပေါ်ဒါကနေတာဆိုဝဲကင်းဖြစ်သွားတာလေ။ဒါမျိုးဟိုကလေးဒီတော့ဒိတ်လေးတွေညက်ပါလားလက်တော့ပွားပြစ်သွားလိုက်။ဟမ်အဲ့နည်းနည်းအရှိလေးကျန်လိုက်မှဖြစ်တယ်ပေါ်ပါဖြစ်သွားအောင်။ဒါပေမဲ့ကျွန်တော်ကမြင်လိုက်တာနဲ့ပေါ်ပါပဲလေ။အစဆိုတာစိတ်ထဲကိုအပေါ်တော့အဲ့ဒါပြက်တာ။ကျွန်တော်ကပြက်တာအဲ့ဒါလို့ကိုမထင်ဘူး။ပြဿနာကိုအဲ့အလေးကိုပြဿနာလို့ထင်လားမထင်ဘူးအဲ့ရစတာပဲအဲ့ဒီပြဿနာကိုစရှင်းရတာအဲ့တော့ရှင်းလိုက်လို့ရှင်းအကုန်ပြီးသွားတဲ့ကိစ္စကျွန်တော်တို့ကကျွန်တော်ကစဉ်းစားရင်အဲ့လိုမစဉ်းစားလို့နော်အဲ့တော့ဆရာပြောတင်တာကဒါကတော့လက်တွေ့ဘဝတွေကိုပြောတာဟုတ်ဒါပေမဲ့အဲ့လိုဖြစ်လာဘူးကတော့ရှင်းစိတ်နောက်စိတ်တကယ် reality တစ်ခုမြင်သွားတာမျက်စိရမြင်တာနှွားနှုတ်မြင်တာမဟုတ်ဖြူလာမြင်တာနှွားနှုတ်ကြည့်ဖြူလာမြင်တာကြီးကခက်လာကလည်းမခက်ခက်တဲ့အမှန်တော့ဆရာစကားပြောပြီးပြောပြမယ်။နွားတို့အဲ့ရလေးပဲစကားမပြောတတ်တာ။အခုချိန်ထိစကားတွေကမပြောတတ်တယ်လို့အဲ့ဒီအကြီးလာ။ပြောတာဆိုတော့လောကလူတို့ပြောတဲ့သဘောဖီးယားလူတိုင်းမပြောတတ်ဘူး။ဖီးယားကိုထိုင်တော့ပြောမပြောတတ်ဘူး။အဲ့ဒါ။မျိုးလုံးကနွားတို့ပြင်တာဖြူတာပြင်တာကြီးပဲလူတိုင်းသိတာပေါ့။သိပ္ပံပညာလို့ပြောပြမယ်လောကမှာအဲ့ဒီနွားတို့ဖြူတာကိုနွားတို့ခေါ်ပါသည်။လင်းတာကိုကျွန်တော်တို့ကအခုဘယ်လိုသိတာလဲလင်းတာကိုနေယူခေါ်ပါသေးပေါင်တာကိုညအင်္ဂလိပ်လိုနဲ့လင်းတာကိုဟို day လို့ခေါ်တယ်ပေါင်တာကို night လို့ခေါ်တယ်အကုန်သင်လို့ရတယ်ဒါသိပ္ပံပညာလို့သင်တော့တာကျွန်တော်ကျောင်းနေတင်တာ
ဒါပေမဲ့ तू ကဘာမသိနိုင်တာဟုတ်တော့ mental process ကိုမသိနိုင်ဘူးကျွန်တော်တို့ဘုရားဘက်မှာလင်းနာမြင်တာမျက်စိရမြင်တာ तू ကလင်းနာကိုနင်းခေါ်ပါတယ်ပဲပါတာလင်းနာကဘာနဲ့မြင်ရတာအဲ့ဒီဇကုဝိညာဉ်နဲ့မြင်ရတယ်လို့မသိဘူးသိပ္ပံပညာအဲ့သိအထင်ကြီးမနေနဲ့ဒီကောင်းနေဇကုဝိညာဉ်ကိုဒီကောင်းနေမသိဘူးဝိညာဉ်ကိုဘုရားပွင့်မှသိတာဒီဝိညာဉ်ကအဲ့ဒီဝိညာဉ်ပေါ်မှာအခြေခံပြီးကိုယ်စဉ်းစားမှာမှတ်တာကျွန်တော်တို့ကဝိညာဉ်ကိုမသိသေးဝိညာဉ်ရှုတော့ကကျွန်တော်မကြည့်နိုင်သေးလောကသိပ္ပံပညာလို့မိုက်ခရိုစကုပ်နဲ့ကြည့်ပဲနဲ့ဘာမှမကျွန်တော်တို့လုံးလို့မရဘူးသိပ္ပံပညာမှာမှတ်တာနော်သိပ္ပံပညာအထင်ကြီးနေနဲ့အဲ့ဒီမိုက်ခရိုစကုပ်သာမရှိနဲ့ဘာမှလုံးလို့မရတော့သွားပြီကျွန်တော်တို့လည်းအဲ့ဒီတိုင်းပဲရှင်းစိတ်နောက်စိတ်မသိဘဲနဲ့ဘာမှလုံးလို့မရကြည့်ရတယ်ဘာလို့လဲဆိုတော့မြတ်စွာဘုရားကအဲ့ဝိညာဉ်ရှုတော့ကအကုန်ကြည့်သွားတယ်သိပ္ပံပညာဘယ်လိုကြည့်တာမိုက်ခရိုစကုပ်ရှုတော့ကအကုန်ကြည့်တာလေလွယ်အောင်ပြောပြတယ်ဒါအားလုံးနားလည်တယ်ဒီလိုနားလည်ရတယ်အဲ့တော့ရှင်းစိတ်နောက်စိတ်ဆိုတာကကျွန်တော်ရှိလို့တချို့နည်းရအကျိုးတွေလာကြတယ်အဲလာတော့ဘာလို့လာတာလဲဆိုတော့ကျေးဇူးတင်လို့ပါဆရာလာပြောတယ်ဘာပြောနေလဲဆိုတော့ရှင်းစိတ်နောက်စိတ်ကဆရာပြောမှသိရဘလို့သိလဲဆိုတော့ဒေါနဲ့ခွေးကမှသိသွားတာပဲ။အာဒါပဲဆရာတော်ကြီးပြောတော့မသိဘူးတဲ့။ဟာရှင်းစိတ်ပြည့်တဲ့နောက်စိတ်ပြည့်တယ်လေကြာလာပြီလေမသိဘူးတဲ့။ဆရာပြောမှဒေါလို့ကြားတဲ့ရှင်းစိတ်ခွေးလို့သိတာအဲ့ဒါမှသိတာတဲ့။အဲ့ဒါရှိသေးတယ်ကျွန်တော်တို့ကအဲ့လိုကအဲ့တော့ဒါလေးကိုအထင်မသိနဲ့ကျွန်တော်တို့ကဒီ value ကိုနားမလည်သေးလို့အဲ့တော့နွားလို့မြင်တာမဟုတ်ဘူး pure မြင်တာဆိုရ mental process ကိုရှင်းစိတ်နဲ့နောက်စိတ်ကိုသိမှသိပ္ပံမြာလင်းနာကိုနေကိုပါသည်ပေါင်းတော်ရောက်ကိုကျွန်တော်တော့မဟုတ်ဘူးလင်းနာမြင်နာရှိစိတ်မင်းလို့သိလိုက်တာနောက်စိတ်ဒီလိုတော့ရတာကျွန်တော်ကပေါင်းတာမြင်နာရှိစိတ်မျက်စိနဲ့မြင်နာပေါင်းတာမြင်နာညာလို့သိလိုက်တာမနှောဟာသိတာညာလို့သိတာနောက်စိတ်အဲ့ဒါတပည့်မျိုးကြလေပေါင်းတာကိုညာကိုကိုပါသည်လင်းနာကိုနေကိုကိုပါသည်ကလောကဒီလိုပဲတင်သွားတာ mental process အဲ့နှစ်ခုသွားမယောနဲ့ဒါလေးကိုလွယ်တယ်လို့အဲ့တော့ကျွန်တော်တို့ကဒီဟာခက်လာလွယ်လားဆိုတာဒီမြတ်စွာဘုရားကရှင်းစိတ်နောက်စိတ်ကိုသိရင်တော့လွယ်တယ်ရှင်းစိတ်နောက်စိတ်ကိုမသိရင်တော့ခက်တယ်ကျွန်တော်တို့ကလိုနားလည်ရမှာဖြစ်ပါတယ်ရှင်းလို့ရှိရင်ခက်တယ်လို့လည်းပြောလို့မရဘူးလွယ်တယ်လို့လည်းပြောလို့မရဘူးရှင်းစိတ်ပြီးနောက်စိတ်မှာသတိရှိရင်လွယ်လာမယ်ရှင်းစိတ်ပြီးနောက်စိတ်မှာသတိမရှိရင်ခက်တယ်ခက်တယ်လွယ်တယ်တော့မှဒီလိုရမ်းပြောလို့မရဘူးဆိုတာစကားပြောနည်းကိုပြောတယ်မြတ်စွာဘုရားကိုပြပိုက်တရားပြည့်တဲ့လောကရှိလားလောကမရှိဘူးလားတဲ့မြတ်စွာဘုရားလောကကိုရှိတယ်လို့လည်းမယူဘူးတဲ့မရှိဘူးလို့လည်းမယူဘူးဆိုတာလောကအဲ့လိုပြောလို့ရတယ်ရှိရင်ရှိတယ်မရှိရင်မရှိဘူးမြတ်စွာဘုရားအဲ့လိုပြောတော့လောကကိုရှိတယ်လို့လည်းမယူဘူးမရှိဘူးလို့လည်းမယူဘူးဘယ်လိုယူလဲဆိုတော့အဝိဇ္ဇာရှိရင်လောကရှိတယ်กว่าတဲ့အဝိဇ္ဇာမရှိရင်လောကမရှိတော့ဒီလိုတော့ဟာတာကျွန်တော်ကစကားပြောနေစကားပြောနေကျွန်တော်ကစကားကိုဘယ်လိုပြောလဲလည်းတော့ဘုရားရှိခိုးအစားတစားမင်းကလာတယ်ကောင်းကောင်းကြီးနေညမှာတမန်ရဖလာတုတ်ခေါ်လိုက်တယ်ခေါ်ပြီးတော့ပြန်တော့မှာပြန်တော့မှာမြတ်စွာဘုရားရဲ့တပည့်တော်မင်းညအလုံးများပါတယ်ပြန်ခွင့်ပြုပါဦးမြတ်စွာဘုရားပြန်ပါလို့လည်းမပြောဘူးမပြန်ပါနဲ့လို့လည်းမပြောဘူးမိမိပြန်မဲ့အချိန်ကိုမိမိသိပါတယ်သူသဘောလို့ဆောင်းတာလေမင်းလားပြောပြတာကဘယ်လောက်ပြောတတ်လဲလို့ပြောပြတာသူသဘောသူပြန်ပါကျွန်တော်ကဘလို့တော့အတူကိုရတာသိလားကိုရီးယားကတည်းကပြောပြန်အောင်မဲ့ဆိုဘလို့ပြောလိုက်တာကြည့်ကြည့်ပါလားအမဒါမျိုးကြတဲ့ကျွန်တော်ကဘာအတုခါတာမဟုတ်လားတော့အတုခေါ်တာတက်တယ်လေဟုတ်လားအဲ့ဒါလေးကစကားလုံးပြည့်လဲကျွန်တော်အဲ့ဒီစာပေတွေဖတ်တော့အဲ့ဒါလေးပဲပါတာဒါပေမဲ့ကျွန်တော်သဘောပေါက်သွားတယ်ဒီနောက်ကဉာဏ်တစ်ခုရှိလာလို့ချင်းဘုရားဘယ်လိုဆိုနေတာလဲဘာအဓိပ္ပာယ်လဲဆိုတော့သိတယ်ဒါဘုရားကပြန်မှမပြန်ဘူးကိုဘယ်လိုပြောဘူးလောကရှိလာရှိရမရှိမပြောဘူးဒီလိုမျိုးမတော်ဘူးကျွန်တော်ကအကြောင်းနဲ့အကျိုးနဲ့အဲ့ဒါအနတ္တပြိဿသမုပ္ပတ်အကြောင်းကိုဆွဲရအကျိုးဖြစ်တယ်အကြောင်းအကျိုးပဲစကားပြောရင်တော့အဲ့လိုကြီးပြောတာအဲ့ဒီမှာဖျားလူတော်ကိုသဘောပေါက်သွားတယ်စကားကိုဘယ်လိုပြောရလဲဆိုတာဖြေရင်လည်းဘယ်လိုဖြေရလဲပြောရင်လည်းဘယ်လိုပြောရလဲအကြောင်းအကျိုးနဲ့ပြောပြရတယ်လေကျွန်တော်တို့ကဒါပေမဲ့ကျွန်တော်ကစဉ်းစားလိုက်ရင်အဲ့ဒီနေရာမှာလည်းကိုမဝင်ဘူးဆရာပြောလိုက်တာအဲ့လိုပြောရမှဆိုတော့ခေါင်းထဲတော့မရှိဘူးပြောချလိုက်တာပဲအဲကျွန်တော်တို့ကဘုလို့ဆိုအဲ့ဒါတန်တရားလုံးတက်တက်လုံးကအပေါ်အကျိုးပဲမြင်နိုင်ပဲအဲ့ဒီတိုင်းပဲပြောလိုက်တာပဲကျွန်တော်ဘာမှမစဉ်းစားတော့မိရမတစ်ခုတည်းကိုကျွန်တော်တို့မသက်စင်နိုင်နေဘူးဒါကိုနားလည်ရမှာဖြစ်ပါเนาะအဲ့တော့တညာလေးပြောပြမယ်ဆရာဒါလေးမှမှတ်မိကျွန်တော်တညာကိုဘယ်လိုသိလဲပြောပြတယ်တညာကိုတရားရတယ်လို့ရတာပေါ့เนาะဝင်နေဖက်လို့မှတ်လို့မှတ်ရတာပဲပေါ့เนาะဒီလိုကျွန်တော်တို့ဟိုတရားတော်လည်းဒီလိုပဲမှတ်ခဲ့ရတာပါပဲဒါပေမဲ့
မြန်ဖြစ်တာဘလို့မှဖြစ်လဲဆိုတာပြောပြမယ်ကျွန်တော်ပြောမယ်ဖျားရှိခိုးတယ်ကျွန်တော်ကဖျားရှိဆိုရင်ကုသိုလ်ရကျင်တယ်နော်မှတ်တယ်နော်ဖျားရှိခိုးမှာရကျင်ကုသိုလ်ရကျင်တယ်ကျွန်တော်ဗုဒ္ဓဘာသာကြီးပြောတယ်ကုသိုလ်ရကျင်တယ်ကုသိုလ်ရကျင်တော့ဘယ်မှာလဲဖျားရှိခိုးကိုယ်စိတ်ကလည်းတိတ်ငြိမ်တာမဟုတ်ကိုယ်ရောက်ဒီရောက်ဆိုတော့ကျွန်တော်ဘာလုပ်ရတာလဲဆိုတော့ရွှေကုံဖျားတို့မဟာမြတ်မုနိဖျားတို့စိတ်ဖြူဖျားမိတွေထင်းလေအာယုံကြီးကိုယူလိုက်ရတယ်အာရမဏအဓိပတိလို့ခေါ်တယ်ပဋ္ဌာန်းလို့ဆိုအဓိပတိပစ္စည်းရောအဓိပတိထိုင်မှာစိတ်ကတိတ်မပြေးတာမျိုးမို့ရင်ကျန်တဲ့အာယုံလောက်ကတော့ကိုယ်အိမ်ရှိတဲ့ဘုရားတော်ကြီးနဲ့စိတ်ကဟိုရောက်ဒီရောက်ရောက်နေအောင်မရဘူးအဲ့တော့ကျွန်တော်တို့ကစိတ်မပြေးအောင်ဆိုတော့ကျွန်တော်တို့ကအာယုံကြီးယူလိုက်ရတယ်အဓိပတိထိုင်တဲ့အာယုံကိုယ်ကဘာအဓိပတိထိုင်တယ်ဒါမှစိတ်ကမပြေးတာအဓိပတိထားတော့ရှိခိုးပါလေရောအရဟံသမတမုဒ္ဓောဆိုဟိုရေကဲတ္တာဖွင့်ကြည့်လို့ဝေဒနာတွေ့တယ်လို့ပဲဒီကတော့ရေကဲတ္တာတော့မဟုတ်ဘုရားရှိခိုးနဲ့တော်သေးတာပေါ့ပြောရတာအရဟံသမတမုဒ္ဓောဝိညာဇေနသမ္မံနောလည်းတော့ဟာငါတင်ညာတွေပေါ်ပြီးချုပ်နေပါလားပြီးသွားဘာဖြစ်လို့လဲဆိုတော့အဲ့ဒီအချိန်မှာတကယ်ပြန်စစ်သားရင်အရဟံဆိုလည်းမျက်စိကမြင်ရတာမဟုတ်လေဘာနဲ့မှတ်တာတင်ညာနဲ့မှတ်တာအဲ့တော့သမ္မံသမုဒ္ဓောဆိုလည်းဘာနဲ့မှတ်တာတင်ညာနဲ့မှတ်တာအရဟံဆိုတာနဲ့လေအဲ့ဟန်လဲဆိုတော့တင်ညာကပေါ်လဲပေါ်တယ်ချုပ်လဲအလုပ်ကြီးနေတာဖြစ်ပြက်ကတော့နေသူတို့ကဒီလိုဖြစ်ပြက်တော့လေမျက်စိလေးမိတ်ပြီလေအာမျက်လုံးနဲ့မဟုတ်ဖြစ်လိုက်ပြလိုက်တယ်အလုပ်ကြီးမြင်လာမထင်းနေတာအမုံငယ်မွားတွေထင်းနေတာလူတွေအားလုံးမျောနေတာကဖြစ်ပြက်ကိုအဲ့လိုမျောလဲကျွန်တော်ပြောပြတကယ်သိတဲ့အသိကအဲ့လိုသိတာကျွန်တော်ကအဲ့ဟန်ဆိုတာကတင်ညာပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်တမန်တမုတ်ဒေါ်ဆိုတာကတင်ညာပေါ်လဲပေါ်တယ်ချုပ်လဲချုပ်ကျွန်တော်ကော်ဖီတောက်ပါအုံးဆိုတယ်စေတနာအော်ဒါပဲလေဟာအဲ့တော့မှာပညာတွေပေါ်လိုက်ပေါ်လဲပေါ်လဲချုပ်လဲချုပ်တယ်လူကတိတော့တော့လေချက်ချင်းစိတ်ကဘယ်ရောက်သွားလဲဆိုတော့ဩခုမှမြတ်စွာဘုရားကဓမ္မနုဓမ္မပရိပတိယဗုဒ္ဓံပူဇေမှုမြတ်စွာဘုရားသူ့ကိုဓမ္မနဲ့ပူဇော်တာပဲအကျဉ်းဆုံးကျွန်တော်ပြောပြတာဩအခုကြောင့်မှာပညာပေါ်လဲချုပ်တယ်လို့တိတော့တယ်ဒီဉာဏ်နဲ့ပူဇော်တာလားအကျဉ်းဆုံးကျွန်တော်တို့ကမဟုတ်ဘူးလေဩကာသဩကာသဒါနဲ့ရှိခိုးရလေဘုရားရှိခိုးရတူတူရဆူတောင်းတာများများဖြစ်နေဦးမယ်နောက်ကနေပြီးတော့အဲ့လိုဖြစ်နေဦးမယ်ကွာနော်အဲ့လိုဖြစ်တာအဲ့တော့မှဆရာဘာတိတော်လဲဆိုတော့အဲ့ဒီတိလိုက်တာနဲ့လေဘာကြီးပြုတ်ကြသွားလဲဆိုတော့တိလိုက်ဘုသူလူကျင်နာကြီးပြုတ်ကြသွားတယ်ဓမ္မကတော့အဲ့တော့ရှင်းစိတ်တော်စိတ်ကဒီလောက်မပြောတတ်ဘူးလူကျင်နာကြီးပြုတ်ကြသွားတယ်အဲ့တော့သမုဒိလို့ပြောပြတယ်ကုသိုလ်လိုချင်တာပြုတ်သွားလို့ရှိရင်ကုသိုလ်မလိုချင်တော့ဘူးလားလို့ဒီလိုမေးနိုင်ပါတယ်မဟုတ်ဘူးအခုကကောင်းကောင်းရှင်းတာလေရှင်းစိတ်နောက်စိတ်ရဲ့အကျိုးကျေးဇူးကုသိုလ်ပြုတာရှင်းစိတ်လိုချင်တာကနောက်စိတ်ဝေဒနာနဲ့တဏှာမဟုတ်ဘူးအားလုံးကရှင်းစိတ်နောက်စိတ်မှာတဏှာကနောက်ကမြဲလိုက်နေဝေဒနာကထင်ရှားလို့ဒါကိုပြောတာမျက်စွာပြဟောကြားရတယ်အဲ့တော့ကကုသိုလ်တွေကလုတ်တယ်ကျွန်တော်ကမလိုချင်တော့တဏှာပြုတ်ဒါပေမဲ့စိတ်ထဲမှာကုသိုလ်လိုချင်နေတယ်ဆိုအားမဘလို့မစိုးတော်တော်များများကုသိုလ်လိုချင်ရတာပဲလေဒါပေမဲ့ကုသိုလ်လိုချင်တာကုသိုလ်အားရှိစိတ်လိုချင်တဲ့တဏှာလိုက်နေတာကနောက်စိတ်အဲ့လိုဘာလို့အဲ့လိုဖြစ်တာတော့ဒီကုသိုလ်ဆိုတာကကျွန်တော်ကကံကုသိုလ်ပဲသိတာဟုတ်ဉာဏ်ကုသိုလ်မသိဘူးကံကုသိုလ်တော့ဘုရားရှိခိုးလို့ဘာရလဲကုသိုလ်ရတယ်အဲတော့သူများကိုလှူရင်တည်းမှာဖြစ်လဲကုသိုလ်ရတယ်ဩဒါပေမဲ့ကျွန်တော်ကလှူတာတန်းတာဆိုတာဘာလို့စေနာကော်ဖီလေးတောက်ပါရန်နေဆိုလူလေးခုလိုက်တာကလှူလိုက်တဲ့အချိန်မှာစေနာလေးကပေါ်လဲပေါ်တယ်လှူပြီးတာ ਨੇ အဲ့လိုမသိဘူးလေကျွန်တော်တို့ကလှူရင်ဘယ်လိုလုပ်တာငါလှူကြတာအဲ့စေနာဘယ်လိုစေနာငါစေနာအဲ့ကုသိုလ်ဘယ်လိုကုသိုလ်ငါကုသိုလ်စေနာပေါ်လာရှေးစိတ်ငါကုသိုလ်လို့ယူလိုက်တာနောက်စိတ်အဲ့လိုတွေဖြစ်နေတာမသိဘူးရှေးစိတ်နဲ့နောက်စိတ်ကိုနောက်စိတ်တွေကအတ္တနဲ့လိုက်သိနေတာတဏှာဥပါဒနဲ့လိုက်စွဲနေတာဘာဖြစ်လို့လဲရှေးစိတ်မှာစေနာလေးကပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်လို့ဒီစေနာကောင်းတဲ့စေနာကုသိုလ်လေအဲ့ဒါကိုကျွန်တော်တိမှမသိတာကုသိုလ်ကိုစေနာဘိက္ခဝေကံမာဝရမိဒီစေနာကောင်းတဲ့စေနာပါတော့ကုသိုလ်ပဲချမ်းသာတယ်ဆိုရလဲပါတော့ဝေနာပဲအဲ့ဒီပရမတ်ကိုမသိတာကျွန်တော်တို့ကအရှိတရားတစ်ခုကိုသစ်ပင်ဆိုလို့ကျွန်တော်ကသစ်ပင်ကိုသိတယ်ခင်ဗျသစ်ပင်ကမရှိဘူးအဲ့လိုကိုပိုင်မနေနိုင်မသိတာသစ်ပင်ကနာမည်အမြင့်တေပင်ဒီအကိုင်းတွေတကယ်ရှိတာအဲ့ဒီကုမခွဲကြနိုင်တဲ့ပြဿနာပဲလက်ဖေးရမလိုက်တယ်ကျွန်တော်လက်ဖေးရပူတယ်လက်ဖေးရခံတယ်လက်ဖေးရချိုးတယ်ဒီလိုပဲစဉ်းစားတာလေဒါပေမဲ့လက်ဖေးရပူလို့မရဘူးရင်ရွေးရပူတာလက်ဖေးရချိုးလို့မရဘူးတကြားချိုးတာလက်ဖေးရခံလို့မရဘူးစိတ်ထုံးအဲ့လိုအတန်းမပေါ်ဘူးဘယ်လိုပဲပေါ်လက်ဖေးရခံလိုက်တာကိုမညာနဲ့ကိုမညာနဲ့ကိုစိတ်ကဘယ်လိုပေါ်လဲရင်းဆိုင်ချိုးရင်လည်းဘယ်လိုပေါ်လဲလက်ဖေးရအဲ့လိုပဲပေါ်တာလေ
ဘာလို့လဲလက်ဖဲရည်လို့ယူလိုက်တဲ့ဟာယူပဲဆွဲနေတာလက်ဖဲရည်ဆွဲတာမတော့ရမနေနိုင်တာပြောတာမဟုတ်ဘူးအဲ့အမည်ကိုပဲဆွဲနေဒီတော့ဒါမှအဲ့လိုဆွဲနေမှလည်းဝိပဿနာဒါဖြစ်တာလေကျွန်တော်တို့ကအဲ့လိုကိုသဘောမပေါက်ဘူးကျွန်တော်တို့ဉာဏ်ထဲမှာတရားဆိုတာဆွဲပြုတ်ဖို့ပဲဒါပေမဲ့ကျွန်တော်တို့ကလေဒီအဆွဲကဒါအနုစားတွေကိုကျန်းတဲ့အဆွဲတော့မဖြစ်ဘူးဆွဲနိုင်တော့မသိဘူးကျန်းတဲ့ဟာကြီးတော့ကိုဆွဲမှန်းမသိသေးဘူးဩငါဒါကြီးကိုစားခြင်းညာငါဒါကိုတော်တော်ဆွဲနိုင်နေပါလားစားလိုက်လို့ကျန်တဲ့သဘောကျပါဟာသိကောင်းတာပဲဆိုငါဒါတော်ဒီဘောဆွဲနိုင်သွားပြီနော်လေစားလို့ကောင်းရင်လေဆွဲလို့ဒီတလားဘယ်ဟွယ်တာလဲဘလို့လောက်တာလဲဟာနောက်ကတော့နောက်ဆက်တွဲလေးလိုက်မေးပြီလေနောက်ထပ်လည်းဒီလိုလှုပ်ဆဲမှဆိုကိုဆွဲလို့ဆွဲမှန်းကိုသတိကိုမရသေးဘူးကျွန်တော်အဝေးလူလေးအဲ့တော့အခုကတည်းကတိမ်မွေးတဲ့နေရာလေးလေဒါတွေကအဲ့တော့ဒီအကျန်းသားတွေကိုပထမသိရမယ်အကျန်းသားတွေသိရင်လည်းတဖြည်းဖြည်းညော့လာမယ်နောက်ဒီ fine ဖြစ်တဲ့ဝိပဿနာဆိုတာ fine ဖြစ်နေပြီကျွန်တော်တို့ကဒီလိုနားလည်ရအောင်အဲ့တော့ဝိပဿနာအလုံး fine ဖြစ်ပါတယ်အဲ့တော့ fine ဖြစ်တဲ့နေရာတွေကကိုကတကယ်ကျန်းနေနေနေတောင်မှကိုကသတိမပြုတော့ fine ဖြစ်တဲ့နေရာတွေဆိုတာကိုကဉာဏ်ထဲမှာပေါ်နေမှုဆိုတာခက်တယ်ခက်တဲ့ဆုံးနဲ့အခုလိုသိတော်တဲ့ရေလာမြောင်းပြီပေါ့အော်တရားဆိုတာဒီလိုလုပ်ရတာပါလားငါတို့မလုံနိုင်တာကြီးတော့မဟုတ်ဘူးမဖြစ်နိုင်တာကြီးလည်းမဟုတ်ဘူးတနေရာမှာရှိနေတာလည်းမဟုတ်ဘူးငါတို့ဘဝထဲမှာလည်းရှိနေတာဒါကျွန်တော်ဒီလိုပရမလုံးကတော့စတင်ပြီးတော့နားလည်လာပြီ road map ပေါ့ရှင်းစိတ်နောက်စိတ်ပဲကျွန်တော်ရုံးမဲ့ကဟာရှင်းစိတ်ကအဝိဇ္ဇာပဲလေနောက်စိတ်ကပါဘူးတဏှာချုပ်ရဲ့နိဗ္ဗာန်ရောက်တာကျွန်တော်ရုံးမဲ့ကရှင်းစိတ်နောက်စိတ်ဒီရလိုနားလည်ရမယ်ကျွန်တော်တို့ကနော်အဲ့တော့တညာလေးတွေပေါ်သွားလေအဲ့ဒီနေရာလေးဒါကကုသိုလ်လုပ်တယ်ကုသိုလ်မလုံးခြင်းတာဒီလိုပြောတာကုသိုလ်လုပ်ပြီးတော့ကုသိုလ်ကျွန်တော်လုံးတယ်ကုသိုလ်နဲ့လိုချင်တာနဲ့ကိုနှစ်ခုခွဲမသိဘူးကုသိုလ်ဖြစ်တာရှင်းစိတ်လိုချင်တာနေရာအဲ့ဒါပဲကူကကုသိုလ်ပဲလုပ်တာကုသိုလ်လိုချင်တာမဟုတ်ဘူးချမ်းသာခြင်းလားမချမ်းသာခြင်းဘူးလားချမ်းသာတာကဒုက္ခဝေဒနာအာယုံကောင်းတဲ့တွင်မပေါ်မှာမပုန်နဲ့ကျွန်တော်တို့ကအဲ့ဒါကိုနောက်ဆက်ကြပါဖြစ်နေလိုချင်နေတာပြဿနာကူကကျွန်တော်ကချမ်းသာခြင်းတဲ့ဆိုရင်ဆရာပြောလို့ရင်မှန်ဆရာငါတို့များမချမ်းသာရဘူးလားအဲ့လိုထင်နေရမှားနေတယ်သူကချမ်းသာခြင်းသာဆိုတော့ကနှစ်ခုမသိဘူးချမ်းသာတဲ့ဒုက္ခဝေဒနာရှိစိတ်အဲ့ဒီချမ်းသာတဲ့ဒုက္ခဝေဒနာလိုချင်တောင်းတနေတာကကျွန်တော်ကတောင်းတနေရပဲပြုတ်လို့ချမ်းသာတော့အာရုံပေါ်နဲ့တွေ့ကုန်ခံစားရပဲကိုယ်ကံရှိသည်ပြီးတော့ခံစားရမှာမပူနဲ့နော်အမလီအဲ့ဒါကြီးကိုကျွန်တော်တို့ကလက်ရှိရလေဖွင့်လိုက်တာနဲ့မမြင်မြင်ပါဘူးလို့တောင်းတကြလည်းမလို့ဘူးမြင်ပြီးသားပဲတောင်းတစရာကိုမလို့ရပြိပြီးတော့မြင်မြင်ပါတယ်လုံးနေတယ်တစ်လုံးမြင်မှာမဟုတ်ဘူးတကယ်လက်တွေ့ကြကြသိတာကိုပြောတာတကယ်လက်တွေ့ဆိုင်ရမယ်ကျွန်တော်တို့ကအခုကလက်တွေ့မဆန်ဘူးတရားလုပ်တာလက်တွေ့မကြဘူးလက်တွေ့မကြဘူးဆိုတာအဲတရားဆိုတာလုတ်တာဟောဝိပဿနာဆိုတာဟောဒါပရိပတ်ဆိုတာဟောလက်တွေ့ကြာကြာလုံရမယ်လုပ်ငန်းကိုကျွန်တော်တို့ကအဲ့ဒါစာရင်ရုပ်စာရင်နဲ့ရှောက်တွေးနေတာအဲ့ဒါကလက်တွေ့မကြဘူးအဲ့တော့ဖျားရှိခိုးတာဟောဆရာဘာတိတော်တော့တညာလေးပေါ်ပြီးချုပ်သွားတာပဲလို့လည်းဆိုတညာဖြစ်ပြမြင်သွားတာဘယ်မြင်တော့တရားအထုလို့မြင်တာဟောဖျားရှိခိုးရင်မြင်တာတရားအထုတော့ဘယ်တော့မှမမြင်ဘာဖြစ်လို့လဲဝရိယရတင်းနေသတိတွေထားနေဘိုးတွေဘယ်တော့မှမမြင်အဲ့တရားအထုတဲ့ချိန်ဘယ်တော့မှမမြင်ဘာလို့လဲကျွန်တော်ကသတိဝိရိယသမားကြီးကတည်ထောင်နေရတာဟုတ်ကိုလည်းရှိမှမရှိတော့မနဲ့တည်ထောင်ရတယ်အဲ့တော့နောက်တစ်ခုကလည်းကျွန်တော်တို့ကတည်ထောင်ရင်အဆုံးတင်ရတယ်ဝရိယကိုအဆုံးတင်တင်ပြီးတော့ပြန်လျှော့ချလျှော့ချရင် adjust လုပ်တယ်တင်နေရသူက level 2ရောက်သွားလိမ့်မယ်အဲ့ level က balance ဖြစ်သွားပြီ balance ကကိုမသိဘူးကိုပင်ရမှာ balance တော့မသိဘူးကျွန်တော်တရားထုတ်ရင်တော့ဝရိယကိုတင်ရတယ်တင်ပြီးရင်ပြန်လျှော့လျှော့လို့ရှိရင်တော့ balance ဖြစ်တဲ့နေရာလေးရှိတယ်ကျွန်တော် balance ဆိုတာသတိတွေဝရိယတွေတမာတွေ balance ဆိုတော့အဲ့ဒီနေရာကလေစိတ်ကတော့မြင်းနေတော့အလင်းတစ်ခုကို light ကိုရလို့ balance ဖြစ်သွားလို့ရှိရင်ခံစားရတဲ့ဟာကမတူဘူးသိရင်စိတ်ကငြိမ်းအေးချမ်းပြီးတော့နေလို့စိတ်ကောင်းတယ်ဒါ balance ကိုရောက်သွားလိမ့်မယ်ဒါပေမဲ့အဲ့ဒါကအပေါ်မတည်ကျွန်တော်အခုကဘယ်လိုဖြစ်နေသိလားအပေါ်ကိုမရောက်ဘဲနဲ့အောက်ကျတော့ balance ကဖြစ်လို့မဖြစ်ဘူးလေ။ balance ဖြစ်တဲ့ level ကိုမရောက်ဘူး။ဘယ်တော့တင်းလိုက်အောက်ကျလိုက်တင်းလိုက်အောက်ကျလိုက်အဲ့လိုဖြစ်တာပို့ဘူး။တင်းမှရဟန်းတော့တင်းလိုက်။တင်းပြန်ချလိုက်ကျ balance level လေးတစ်ခုရောက်တယ်။အဲ့မှာသိတယ်သူကကွာ။အဲ့တော့ဒါဥပမာလေးပြောပြတာကျွန်တော်တရားထုတ်ရင်လေပြင်းပြင်းထန်ထန်အားထုတ်လိုက်တယ်ကျွန်တော်ကဘဲမှလည်းအားမထုတ်ဘူးစုံလုံးဒီ9မိုင်ခွဲကစုံလုံးမှာပဲကျွန်တော်အဲ့မှာ10မိုင်မှာနေတာ။တမီးကိုတရားဟိုတရားလည်းမှကြောင်းတော့ပို့တယ်ပြန်လာလို့ရှိရင်ခုနှစ်တိုင်းခွဲမှာတရားလေးဝင်ထိုင်တယ်။ထိုင်တနိုင်ခွဲထိုင်ရတယ်။စွန်းတော့ဘာမှမသိဘူး။ပထမဆုံးဝင်တိုင်းထွက်တိုင်းဒီ45မိနစ်ကိုပြင်းပြင်းရှူရတယ်။ကျွန်တော်ပြောပြမယ်ဒါအတွေ့အကြုံလေး
ရှင်ပြီးရင်၄၅ပြည့်နဲ့ဝေဒနာလိုက်တော့နားပါလျော့နားအဲ့မလောက်ရဘူးမပြင်ရဘူးအဲ့လိုအဲ့လိုနေရတာအများကြီးတင်မပေးဘူးအဲ့ဒါထီတီတီဘာမှမတွေ့နဲ့အဲထီတာပဲမှတ်ဆိုလောက်လောက်ရတာ၄၅ပြည့်နဲ့ဝေဒနာလိုက်မလောက်ရဘူးမပြင်းပြင်းနဲ့ဆိုတာအဲ့တိုင်းပဲနေရတာဒီအဲ့တိုင်းနဲ့ပြီးသွားတယ်အဲ့တော့ဘာမှမကုန်သေးဘူးလောက်တော့လောက်ရတာပေါ့နော်ပြောချင်တာကဒါပေမဲ့အဲ့ဓာရီကဘာတွေလုပ်ခဲ့ရလဲဝရိယတွေတင်ခဲ့တာမသိခဲ့ဘူးအမှန်တော့ဝရိယကိုရလို့တော့တင်ခဲ့တာပြည့်မပြန်ဆွဲချလိုက်တဲ့ကမှာဘယ်လိုစုရတော့လားဒီလိုနားလည်ရမှဖြစ်ပါရဲ့နော်ဟုတ်ပါပြီအဲ့တော့ဒါကဩတရားသိတယ်တရားသိတယ်ဆိုတာဘလို့သိတာတော့လည်းဖြစ်ပြဖြစ်ပြဆိုတာလည်းဘလို့ဖြစ်ပြလဲဆိုတာလည်းလူတွေမြင်နေတဲ့မှတ်စနေတဲ့မိတ်လိုက်ပွန်းလိုက်မိတ်လိုက်ပွန်းလိုက်အပြောက်ပြောက်တွေအပြည့်ပြည့်တွေအဲ့လိုမဟုတ်ပါဘူးဉာဏ်နဲ့ပဲသဘာဝတစ်ခုကိုမြင်သွားခြင်းဖြစ်ပါရဲ့နော်ဟုတ်ပြီအဲ့တော့ဒါမနေ့ကမပြီးတာလေးကိုဆက်ဖတ်ကြအောင်ဆိုသမဏ26ဒါပေမဲ့မြတ်စွာဘုရားရဲ့သာသနာနဲ့တွေ့တော့ဒီလိုဉာဏ်ရည်ဉာဏ်သွေးတွေရလာတဲ့အတွက်ကံချမ်းသာနဲ့ဉာဏ်ချမ်းသာကိုပိုင်းခြားသိနိုင်လာပါတယ်ဉာဏ်ချမ်းသာကတော့လွန်မြောက်တဲ့ချမ်းသာပါကံချမ်းသာကတော့တိမ့်ပိုက်တဲ့ချမ်းသာနဲ့တန်ត្រာတကြောမျိုးအုံးမှာပါကံချမ်းသာကဦးနာသိနေလည်းမလွတ်ပါဘူးသောကပရိဒေဝပူပင်ရတာတွေကြောင်းကြရတာတွေခန္ဓာကိုယ်ယောဂနှိမ့်ဆက်တာနဲ့မလွတ်ပါဘူးဉာဏ်ချမ်းသာဖြစ်သွားရင်ဘဝဆိုတဲ့ကိလေသာဆင်းရဲနဲ့ခန္ဓာဆင်းရဲတွေအကုန်လွတ်သွားတာပါပဲဒါပေမဲ့ကျွန်တော်တို့ဉာဏ်ထဲမှာအဲ့ဒီလိုမပေါ်ဘူးဒီတော့ဝေဒနာတစ်လုံးပိုင်ရင်လည်းယဟန္တာဖြစ်တာပါပဲယဟန္တာမဖြစ်သေးတော့မှတထေဆင်းရဲသာမရှိဘူးဆိုတဲ့ပုဂ္ဂိုလ်လွတ်တဲ့အသိကိုယ်ကတော်တော်ချမ်းသာနေတယ်ကိုယ်တိုင်လည်းနေရထိုင်ရတာချမ်းသာတယ်ပတ်ဝန်းကျင်နဲ့နေရတာလည်းချမ်းသာတာပါပဲအထင်ကြီးခြင်းအထင်သေးခြင်းတွေကလည်းလွတ်မြောက်သွားတယ်အမှန်ကဝေဒနာဆိုတာပုဂ္ဂိုလ်တ attva မဟုတ်ဘူးသဘာဝတရားပဲလို့ပိုင်းခြားသိသွားတာပါပထမတော့ဝေဒနာကိုလိုက်ဖမ်းနေရတယ်ဘယ်လိုဖမ်းလဲဆိုတော့ဝေဒနာကိုဝေဒနာလို့မသိဘူးငါလို့သိတာကိုနောက်ပြီးနာတာပဲဝေဒနာထင်းနေတာအမှန်ကဝေဒနာရှိနေလို့နာတာပါနာတဲ့လက္ခဏာကပြည့်ညက်ပါအဝိဇ္ဇာဖုံးနေလို့အရှိတရားဝေဒနာပရမတ်ကိုဉာဏ်နဲ့မမြင်နိုင်တာပါကျွန်တော်တို့ကနာတဲ့ ਪਰ မတ်ဝေဒနာကိုမြင်တာမဟုတ်ဘူးသူသိငါသိနာတာကိုပဲဝေဒနာလို့အမိပြောင်းမှတ်နေကြတာပါခွေးတွေလည်းအယိုက်ခံရရင်နာတာပဲဒါကြောင့်ဆရာတော်ကြီးတွေကခွေးမဟောင်တဲ့ခန္ဓာလို့ဆိုပါတယ်ကိုယ်မနာပေမဲ့ဉာဏ်နဲ့ပိုင်းခြားသိရတဲ့ ਪਰ မတ်ဝေဒနာပါဒီတော့အရင်တုန်းကတော့ကိုယ်ကမုံစားခြင်းရင်မုံကြိုက်တယ်ထင်တာအမှန်ကမုံကြိုက်တာမဟုတ်ဘူးမုံကပေးတဲ့ဝေဒနာကိုကြိုက်တာဒါပေမဲ့ဝေဒနာကိုဉာဏ်မှမမြင်ဘူးမုံကိုပဲမြင်နေတာရေကတောက်လို့ကောင်းလိုက်တာဆိုတော့ရေကကောင်းတာမဟုတ်ဘူးအဲ့ဒီရေကပေးတဲ့ဝေဒနာကကောင်းနေတာရေဆိုတာဖောက်ပြန်တတ်လို့ရုပ်ဆိုတဲ့အမြင်ရနေတဲ့ဓာတ်ကြီးလေးပါပါကောင်းမကောင်းဆိုတာကတော့ခံစားရတဲ့ဝေဒနာနဲ့သာဆိုင်ပါတယ်ရေလေးကအေးလိုက်တာနေလို့စိတ်ကောင်းတာပဲဆိုပြီးနှစ်သက်နေတာရေကအေးလို့ကောင်းတာမဟုတ်ဘူးရေအေးကပေးတဲ့ဝေဒနာကိုကြိုက်နေတာဒါပေမဲ့ဉာဏ်ထဲမှာဝေဒနာကမပေါ်ဘူးအဝိဇ္ဇာဖုံးနေတာကိုဝေဒနာကိုဝေဒနာလို့မသိအောင်ဘယ်သူကဖုံးတာလဲဆိုရင်အဝိဇ္ဇာကဖုံးထားတာပါအဝိဇ္ဇာဖုံးနေတော့တတိမပြုတ်မိတော့ဘူးတတိမပြုတ်မိတော့ဝေဒနာနောက်ကိုတဏှာကလိုက်တာပေါ့အဝိဇ္ဇာကဘယ်လိုလဲဆိုရင်လေလို့သိနေတာကအဝိဇ္ဇာဖြစ်နေတာပါလေကလည်းအမြီပဲအရှိတရားကတော့ဝါရောနဲ့တေသောထင်ရှားတဲ့ဓာတ်ကြီးလေးပါပါလေဒီတော့ဝေဒနာကိုဝေဒနာလို့ဉာဏ်ထဲမှာပေါ်အောင်ကရှင်းစိတ်ပြီးနောက်စိတ်မှာတတိကပ်ပြီးတော့နှလုံးသွင်းရတာနှလုံးသွင်းရင်းနဲ့ချမ်းသာဆင်းရဲဆိုတာဝေဒနာပဲလို့သိသွားတဲ့အချိန်ကျဉာဏ်ဖြစ်သွားတာဉာဏ်ဖြစ်ရင်ချမ်းသာဆင်းရဲဆိုတာဝေဒနာကလွဲပြီးပုံပေါ်တွေပတ်စံတွေရွှေတွေငွေတွေမဟုတ်တော့ဘူးဆိုတာသိသွားတာပါပဲပတ်စံတွေတိုက်တွေကားတွေကအာယုံနဲ့အာယုံကောင်းလို့ဒုက္ခဝေဒနာဖြစ်ပြီးချမ်းသာတာပါဒီတော့သိသွားရင်ဗာဆက်ကျင့်ရမှာလဲဆိုရင်အဲ့ဒါပဲရှိတာပဲယဟန္တာဆိုတာ 100% အပြည့်အစုံသိသွားတာပဲအဝိဇ္ဇာကိုအကုန်ပယ်ပြီးသွားပြီဉာဏ်ကတစ်စင်းပြီးတစ်စင်းအစစ်စစ်ပယ်သွားတာပဲချမ်းသာတင်ရဲဆိုတာဝေဒနာလို့တကယ်မသိပဲငါလို့သိနေတာကိုဘယ်သူကတော့တစ်ထည်ကြီးဘယ်သူကတော့စည်ရဲသားလို့ဒီလိုတွေစဉ်းစားနေတာစည်ရဲချမ်းသာဆိုတဲ့ဝေဒနာကိုဘယ်သူပိုင်လဲဘယ်သူမှမပိုင်ဘူးချမ်းသာစည်ရဲဆိုတဲ့ဝေဒနာကအာယုံနဲ့အကြောင်းတိုက်ဆိုင်ရင်မပေါ်ခြင်းလို့ကိုမရဘူးဘယ်သူမှမပိုင်တဲ့သဘာဝတရားပဲချမ်းသာစည်ရဲဆိုတဲ့သဘာဝကိုကိုကပိုင်ခြင်းနေတာသဘာဝကိုအထာနဲ့သိမ့်ပိုက်ခြင်းနေတာပါ
အချမ်းသာခြင်းဘူးလားဆိုတော့ချမ်းသာခြင်းတာပေါ့ချမ်းသာခြင်းလို့ရှောင်ဝေးနေရတာပိုင်ခြင်းလို့ပေါ့ချမ်းသာဆိုတဲ့ဝေဒနာမပိုင်နိုင်တာကြီးကိုပိုင်ခြင်းနေတာလောကမှာအရင်ဘယ်သူပိုင်လဲအမှောင်ဘယ်သူပိုင်လဲမှောင်တာကိုငါပိုင်တယ်လို့သိမ့်ပိုက်လို့ရလားလင်းတာကိုလည်းငါပိုင်တယ်လို့သိမ့်ပိုက်လို့ရလားအဲ့လိုမှကျွန်တော်တို့ဉာဏ်ထဲမှာသဘာဝတရားတွေကမပေါ်လွင်သေးဘူးလင်းတာမှောင်တာကသဘာဝလေပိုင်ခြင်းလို့မရဘူးချမ်းသာတဲ့သဘာဝကြတော့ပိုင်ခြင်းနေတယ်လင်းမောင်ကြီးကိုဘယ်သူမှပိုင်လို့မရဘူးအဲ့လိုတဘာဝကိုသိပြီးတော့လင်းတဲ့အခါမှလည်းနေတတ်အောင်မှောင်တဲ့အခါမှလည်းနေတတ်အောင်ဒါပဲလုပ်ရတာပဲအတိုင်းဒါတစ်ခုလောက်ပဲပြုပြင်လို့ရတာပါဒီတော့ချမ်းသာကိုပိုင်လို့မရဘူးဆိုတာသိသွားရင်ပိုင်ဖို့လည်းမကျွမ်းသာတော့ဘူးငြိမ့်သွားတာပဲအခုကအဲ့ဒီချမ်းသာကြီးကိုပိုင်ခြင်းနေလို့ခက်နေတာအဲ့ဒီတိုင်းပဲချမ်းသာဆင်းရဲဆိုတဲ့ဝေဒနာကိုဘာမှလုပ်လို့မရဘူးအာယုံကောင်းတဲ့တွေ့ရင်ချမ်းသာမယ်အာယုံဆိုးတဲ့တွေ့ရင်ဆင်းရဲမယ်ဒီခံစားမှုတွေကလောကမှာလွန်ဆန်လို့မရတာလောကမှာအလင်းမှောင်ကိုလည်းလွန်ဆန်လို့မရသလိုချမ်းသာဆင်းရဲဆိုတဲ့ခံစားမှုကလည်းလွန်ဆန်လို့မရတဲ့သဘာဝတရားတစ်ခုပါပဲဒီတော့လူတွေမှာချမ်းသာကိုဘာလို့ဒီလောက်ပင်ပန်းခံရှာနေလဲလို့မေးရင်ဆရာရဲ့ချမ်းသာမှလူလို့တန်းလို့ရတာလို့ပြောပြန်ရောသူရဲ့ဆိုတာစေတနာပါဒါပေမဲ့ငါလူရဲ့ငါစေတနာငါကုသိုလ်ဆိုတဲ့သိမ့်ပိုက်တဲ့အတ္တနဲ့နှူးနေလို့ပန္နနာလေတဲ့အကျိုးတော့ပေးဦးမှာပါဒီတော့မိမိကံအကျိုးပြီးတဲ့နောက်လူကြတန်းကြပါစေတနာကုသိုလ်တရားတွေကဘာမှဖြစ်တယ်ဆရာမရှိပါဘူးဉာဏ်နဲ့လို့တာပါဒီတော့ချမ်းသာကိုမပိုင်ဘူးလို့လည်းသိသွားရောရှားရခွေရတဲ့ဒုက္ခတွေမြင်သွားတယ်ဒီတော့မိမိကံအကျိုးပြီးတဲ့နောက်နဲ့ဉာဏ်ရှင်ပြီးနေရလာတယ်ဉာဏ်ရှင်လာတဲ့အခါမှာလဲကိုယ်တိုင်ဘဝကကောင်းတဲ့ကံတွေကအကျိုးပေးခွင့်ရလာတာပဲလောကမှာတန်တတိတရား၄ပါးနဲ့ပြည့်စုံရပါလို့ဤဝိပဿနာတရား၄ပါးတွေကျင်းရပါလို့ဤလို့ဆိုပြီးဆုတောင်းရတယ်ဉာဏ်ကုသိုလ်ကြောင့်အတိတ်ကံရဲ့ကောင်းတဲ့အကျိုးပေးတွေကလည်းပေါ်လာတာပဲတရားလုပ်တယ်ဆိုတာရှေ့စိတ်ကိုနောက်စိတ်ကသတိနဲ့ကပ်ချီတာပဲသတိလုပ်ရင်းနဲ့ဉာဏ်ဖြစ်လာတယ်ဉာဏ်ကသိရဲ့ချမ်းသာဆိုတာဝေဒနာလို့သိလိုက်တာနဲ့လောကရဲ့နေရတာဘလောက်ကောင်းသွားလဲပုဂ္ဂိုလ်တတ္တဝါဆိုတာမစင်စားတော့ဘူးအရှိတရားကဝေဒနာပဲရှိတာကိုထိုးပြီးမြင်သွားမှာပါဥပမာတငယ်ချင်းကကားနဲ့လမ်းပေါ်ရင်သူကားကောင်းကြီးပေါ်တက်စီးပြီးကိုကဇင်နဲ့ထိုင်လိုက်ရတယ်အဲ့မှာကိုကတစ်ချိန်ဖြစ်နေတာကားလည်းမမောင်းရဘူးဒါပေမဲ့အဲ့လိုမစင်စားဘူးငါကသူ့လိုကားကြီးမရှိနိုင်ဘူးဆိုပြီးတွေးချက်တယ်အမှန်ကကိုကတစ်ချိန်ဖြစ်နေတာအဝိဇ္ဇာဘလောက်ဆိုးလဲဆိုတာအဲ့ဒီအချိန်မှာကောင်းတဲ့ယုံဉာဏ်တွေပေါ်နေတာပါအဲ့ဟာကိုသတိမပြုပြီးတော့ငါကဆင်းရဲတယ်ဆိုတဲ့အဆွဲနဲ့စိတ်ကအားငယ်ဆင်းရဲနေတာအမှန်ကဆင်းရဲတဲ့ယုံချမ်းသာတဲ့ယုံဉာဏ်နဲ့တစ်ချိန်ဖြစ်နေတာဒါပေမဲ့ကျွန်တော်တို့ဉာဏ်ထဲမှာအဲ့လိုမပေါ်ဘူးဒီတော့မကျွေးမဝေသိလာရင်ကိုကကားဆင်းရင်တရားလက်ဆောင်တော်မြှောက်ပြီးပြီးနိုင်ပါလိမ့်မယ်ကျွန်တော်တို့ကတစ်ချိန်နဲ့ဆင်းရဲသားလို့တအားဆွဲနေတာဉာဏ်ထဲမှာဝေဒနာလို့သိလိုက်တာနဲ့ပုဂ္ဂိုလ်ဆဲပြုတ်ပြီးကိလေသာတွေငြိမ်းပါရဲ့အခုဉာဏ်တဲ့အချိန်မှာဝင်လေထွက်လေမှာသတိဝိရိယသမာဓိတွေထူထောင်ရမယ်သာဓုသာဓုကျွန်တော်ပြောပြမယ်ချမ်းသာခြင်းရပထမဘာလို့သိရမလဲဝေဒနာလို့သိရဥပမာအဲ့ဒါလည်းဒီလိုမျိုးပုံစံဆရာပြောတာလက်ဖိတ်ရကောင်းလိုက်တယ်နဲ့အဲ့မှာစဘာအားမလို့နေ့စဉ်ပြောစကားပဲရှိခင်းကကောင်းတယ်အဲ့မှာနည်းနည်းညံလို့ခင်းကရုပ်ကောင်းတာဝေဒနာကျွန်တော်အဲ့လိုမလာဘူးကျွန်တော်ကတရားရင်လုံပြီးတော့နောက်ကနေပြီးတော့ဒီလိုလာအဲ့ဒါကျွန်တော်ပြောတင်တာအဆန်းမဟုတ်ဘူးကျွန်တော်ပြောပြမယ်လောကမှာသူပညာရတိုင်းရှိတယ်လောကမှာလည်းအားမရှိတယ်ကျွန်တော်တို့ဆရာဝန်တွေဥပမာပဲစေကန်းလာလို့ရှိရင်လေသူကလည်းဘာယောဂဖြစ်တယ်လို့လာတာမဟုတ်ဘူးသူကလက္ခဏာတွေပြောတာဘာဖြစ်တယ်လဲဒါပေမဲ့ကျွန်တော်ကသူ့လက္ခဏာကိုကြားရတယ်နောက်ကစဉ်းစားပြီးသားပဲနောက်ကဒါကနေရာတကာမှာရှိတယ်အခုကျွန်တော်တို့ကလက်ဖိတ်ရကောင်းလိုက်တာဆိုရင်ကျွန်တော်ကနောက်ကမစဉ်းစားဘူးလက်ဖိတ်ရကောင်းလို့လက်ဖိတ်ရကောင်းမဟုတ်ဘူးလက်ဖိတ်ရရုပ်ကောင်းလို့မရဘူးကောင်းတာပါတော့ဝိညာဉ်အဲ့လိုလေးတာလေပစ္စည်းချမ်းသာတယ်ပစ္စည်းချမ်းသာတယ်ဆိုကျွန်တော်ကတခါတည်းဘာမှမစဉ်းစားဘူးတရားတွေလုပ်ပြီးတော့ပညာတတ်တယောက်ကပညာရှင်တယောက်ဖြစ်လာရင်အဲ့လိုတော့လုပ်လို့မရဘူးသူကပညာရှင်ကပညာရှင်ကိုစဉ်းစားရဒါကကျွန်တော်ပြောပြတာဘယ်လိုလိုစဉ်းစားတယ်ကိုပညာရှင်ကအဲ့တော့ဝိပဿနာလုပ်တယ်ဆိုတော့ပညာရှင်လုပ်လို့တာအဲ့တော့ကျွန်တော်တို့ကဝိပဿနာလုပ်တရားတွေလုပ်လို့ရှိရင်လေအဲ့ဒီလက်ဖိတ်ရကောင်းတယ်ဆိုရင်စဉ်းစားလက်ဖိတ်ရရုပ်ကောင်းတာဝေဒနာအဲ့လောက်တော့လာလေဟင်းကောင်းတယ်ဆိုတော့တကယ်မလာနဲ့ဟင်းကရုပ်ကောင်းတာဒီလောက်တော့လာလေလောက်တော့ညံနေလာလေကျွန်တော်တို့က
အဲ့လောက်မှမနိုင်တော့ဘာညာမှတတ်မှာမဟုတ်ဘူးဆရာဝန်လည်းဖြစ်မှာမဟုတ်အင်ဂျင်နီယာလည်းဖြစ်မှာဘာလို့ဖြစ်မှာမဟုတ်ကျွန်တော်ကလည်းတရားရှင်လည်းလေးလာလို့ရမှာမဟုတ်ဘူးလောကမှာဟမ်လူငယ်တွေကတော့ပညာရှင်ဖြစ်မှာမဟုတ်ဘူးဟုတ်လားအဲ့လိုစဉ်းစားရမယ်လေကျွန်တော်တို့အခုစဉ်းစားဖို့ကကျွန်တော်အဲ့လိုမှမစဉ်းစားရင်တော့ဘယ်ပညာရှင်ခေါ်မလဲဟုတ်လားသူသိရက်ွက်တယ်သူသိငါတရားတော့ဘာမှလုပ်လို့မရဘာနဲ့ဒီလေကျွန်တော်ပြောမယ်မပိုင်းနာတယ်ပိုင်းရတော့ရပ်ပကတိဘလို့လဲပိုင်းရမင်းမျိုးစီလေးပေါ့ကွာအဲ့ဒီလေးအောင်လာပဲနေမှာပေါ့ဒီလိုလုပ်တာမဟုတ်ဘူးကျွန်တော်ကပိုင်းရတာလက္ခဏာပိုင်းရလို့ရှင်ဒီပိုင်းအောက်မှာစာရင်ရောင်တာလားဥတဲရောင်တာလားဥမာကြီးရောင်တာလားအသေးရောင်တာလားအဲ့တော့ဒီကိုစဉ်းစားရမယ်တကယ်အရှိတရားကျွန်တော်တို့အဲ့လောက်တော့သွားရမယ်ဒါစဉ်းစားဖို့စဉ်းစားနေတရားလုပ်တယ်ဆိုအဲ့လိုစဉ်းစားဖို့လုပ်တာအမှန်တရားတစ်ခုကိုတကယ်သိရမယ်အဲ့ဒါလည်းခက်တာမဟုတ်ဘူးအဲ့တော့ဝေဒနာဝေဒနာလေးထိုင်မှကြွအမလေးဝေဒနာလေးကြော်လေးခွာလေးပြောနေတဲ့လက်ဖေးကြီးကောင်းတယ်ဆိုလေကောင်းတယ်ရလေအဲအဲ့လက်ဖေးကြီးပဲကောင်းတယ်ထင်တာလက်ဖေးကြီးကောင်းတယ်ဆိုရင်ကိုရှိမှအဲ့လက်ဖေးကြီးပဲကောင်းတယ်ဟင်းကောင်းတယ်ဆိုအဲ့ဟင်းလေးပဲကောင်းကောင်းဘယ်လိုသိလဲကောင်းကောင်းဘယ်လိုသိလဲအမသာဒီမှာအဲ့အားပဲစာဒီမှာဘာပေါ်အားမလို့ဝေဒနာပေါ်အားမှာကျွန်တော်အဲ့လောက်တော့နည်းနည်းလာလေအဲ့လားစဉ်းစားလေအဲ့လိုစဉ်းစားတတ်အောင်အထုတ်တာတရားအထုတ်တာသူကတရားထုတ်ပြီးတော့အဲ့လိုမစဉ်းစားတတ်ဘူးဆရာဝန်ပညာသင်ပြီးတော့အဲ့လိုမစဉ်းစားတတ်ဘူးဆိုတော့အဲ့ကောဆရာဝန်တော့ဘလို့မှမဖြစ်ဘူးကျွန်တော်တို့လေးရင်းမြန်ဆိုလေးတဲ့ပြန်မှလေးရင်းမြန်ဖြစ်နေခြင်းကိုရက်ထားပြောပြီးပုံမှန်တက်နေပြီဆိုရင်လေးရင်းမြန်လို့ခေါ်လို့မရဘူး function ကိုသဘောပေါက်ရမယ်ဒီ function ကို function ကိုသဘောပေါက်ရမယ်ကျွန်တော် structure နဲ့ function နဲ့ပြောပြတယ်ဟုတ်လားကျွန်တော်တို့ဒီလိုနားလည်ရမယ်အဲ့ဆရာပြောပြအောင်မယ်တရားတော်အခက်ကြီးထင်တာမဟုတ်ဘူးတိမုံတင်ကြီးကိုပြောပြတယ်အာထုတ်တာတော့ဒီလိုပဲအာထုတ်တာတော့ဘာမှမဆိုင်ဘူးဟုတ်လားဝင်လေဖက်လို့မမှတ်တာပဲတမာတိပြီးဆုံးတော့တီထောင်ရတာပဲလက်နဲ့ကြားတယ်မှတ်တော့မှတ်ရတာပဲဒါပေမဲ့နောက်ကဘလို့ညံသွားတယ်ဆိုတော့ကျွန်တော်မလုပ်တတ်ဘူးဖြစ်နေအဲ့တော့ကျွန်တော်တရားတွေလုပ်လာတယ်ကျွန်တော်ဘလို့အစအသိလဲဆိုတော့ကျွန်တော်ကာဝါဒနာပါတယ်ကာယဝါဒနာကကာယကြီးဒါဘယ်ပေါ်တယ်ဟာဒါအဲ့လိုတွေသိတယ်သိတော့တရားလဲလုပ်လာတော့နည်းနည်းရိစားမိသွားတာဒါပဲအော်ဂျပန်ကောင်တွေလူလဲတွေအပေါ်ကဟိုပုံစံလေးကြောင်ဒီပုံစံလေးကြောင်မိကွက်လေးကြောင်တော့မော်တယ်အစ်စ်တွေလုပ်တော့တို့ရိုက်စားလုပ်တာဒါကလေးကအတွင်းနဲ့အင်ဂျင်တွေကလည်းအကုန်အတူတူပဲဒါကြက်တိရဲ့တော့သဘောနဲ့ပေါက်ပေါက်တော့သူကဘာဖြစ်လဲတော့အဲ့အပေါ်ရန်ကိုသိစိတ်ဝင်စားတော့ဟောအော်ကားဆိုတာအင်ဂျင်နဲ့ဗိန်းကြီးလုံးတွားနေတာပဲဆိုတော့ညော့သွားတယ်ကိလေသာတွေနည်းနည်းညော့သွားတယ်ဘုမကြီးလေမိခွက်လေးကြောင်းဖို့သူကလိုက်ကြည့်ရတော့မှနေဟာဘလောက်ဥပဒေဆိုးလဲဆိုတာပြောတာဟာဒီကားမောင်းတဲ့အစ်တင်ဟာဆိုတော့မှနေလိုက်ကြည့်ဆိုလိုက်ကြည့်တာအဲ့လိုအဲ့လိုဖြစ်ခဲ့ရတာတော့ကြသဘောပေါက်တာဩဒါဒီ only ပုံစံနေပဲပန်ချန်ကတော့အင်ဂျင်နဲ့ဘိန်းလေးလုံးဟာဆိုโอเคသွားတာတိတ်စိတ်ထဲမှာပြုတ်ကြသွားတာကိလေသာအပေါ်ဘာလို့တိတ်သွားလဲဒါအသွင်စံလို့တိတ်သွားပုံစံနေပဲကြောင်းတာတော့ကြလူရင်းနဲ့ဘာတိတ်သွားလဲတဲ့အင်ဂျင်နဲ့ဘိန်းလေးဘိန်းကြီးကသွားရောက်တယ် structure ကြီးသွားရောက်နောက်ကြပါသေးတော့ဩကားဆိုတာ transport ပဲမသိဘူးတနေရာနဲ့တည်းများပုံစံမျိုးပါတော့အကုန်ပြောက်ပြီးတော့အမြည်ရောဖယ်ရောက်တော့ function ရောက်တော့ဒါ structure နဲ့ function အဲ့ဒါကိုတော့ကျွန်တော်စာရေးတာဘလို့ရတယ်မျက်လုံးဆိုတာကျွန်တော်အလုံးသိတယ်ဆရာဝန်တွေသိတယ်မျက်လုံးညာ eye ball အလုံးကြီးအလုံးကမျက်လုံးဆိုရင်ဘလို့သိလဲဆိုတော့မျက်စိဖွင့်တာလည်းမျက်လုံးကရှိတယ်မိထားလည်းရှိတယ်အိပ်ပျော်လည်းရှိတယ်တယ်လေဘုရားပြောတဲ့မျက်လုံးကဘယ်လိုလဲအခုမှနားရတယ်သူက function ပြောတာသူက structural body မျက်စွာဘုရားမျက်လုံးဆိုတာ functional body ကျွန်တော်လိုရေးတယ် body ကခန္ဓာပေါ့အထက်ခန္ဓာနဲ့သဘောခန္ဓာအဲ့ဒါလေပြိဿသမုပ္ပါကိုဘုဒ္ဓီပြောတာမြင်နဲ့နာယုတ်ပေါ်တဲ့နေရာကိုပဲမျက်လုံးလို့ပြောလိုက်တာမျက်စိကြားတဲ့နာယုတ်ပေါ်တဲ့နေရာကိုပဲနာသူကပြန်ဒီလိုလာတာကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ကအခုကကြားတဲ့နာယုတ်ပေါ်တဲ့နေရာဟောမြင်တဲ့နာယုတ်ပေါ်တဲ့နေရာကိုပါလို့တာမျက်စိ structure မရှိဘူးအဲ့တော့မျက်စိကမြင်တဲ့နာယုတ်ကဖွင့်နေမှရှိတယ်မျက်စိမှိတ်လိုက်တယ်မြင်တဲ့နာယုတ်ရှိသေးလားမျက်စိမရှိတော့အဲ့တော့မျက်စိရှိလားမရှိဘူးသိရင်မျက်စိရှိလားအဲဒီလိုသိရလေမျက်စိကအနိစ္စလားအနိစ္စလားတော့အနိစ္စမျက်စိဖွင့်တော့မရှိဘူးပြိတ်လိုက်တယ်မရှိသေးလားဟုတ်လေကျွန်တော်ဖွင့်လဲရှိတယ်မိတ်လဲရှိရလေအဲ့ဒါနှိမ့်စာလေကျွန်တော်လောကဆံဝင်နေသေးတာဒါသိတာဟာ Oh function နဲ့ structure ဒီ shoot up function နဲ့ချင်းကပ်လို့ရတယ်အဲ့ဒါဆိုတော့ကျွန်တော်လည်းသဘောပေါက်တာကျွန်တော်တို့ကစဉ်းစားတဲ့အခါမှာနေရာမှာတခုကိုသဘောပေါက်တာဘုမို့ဒီလေးမျက်လုံးအနှိမ့်စာဆိုဘယ်လိုသိရသိလား
အဲ့ဒီမျက်လုံးညလေးအမုံွားတွေဖြစ်ပါတော့အာမအမုံွားတွေဖြစ်လိုက်တော့အဲ့လိုကြာမှကျတော့ဖြစ်ပြက်လို့ထင်နေတာအဲ့လားမျက်လုံးနဲ့တင်တာဖြစ်ပြက်မဟုတ်ဘူးဉာဏ်နဲ့ဒီလိုသိတာကျွန်တော်တို့ကအဲ့လိုသဘောပေါက်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအခုအားကဒီဘက်ကမျက်မြင်နဲ့ဉာဏ်ကြီးကိုရှင်းမပြနိုင်ဘူးမတင်ပြနိုင်ဘူးလူသဘောပေါက်အတန်လူတွေချစ်ကပ်နိုင်အောင်ကျွန်တော်တို့အဲ့လိုချင်းကမှရလေရုပ်တည်နေနေသွားပြလို့တော့ဘလို့ကရုပ်တည်နေနေဘလို့လို့စိတ်ထဲပေါ်မှာတော့ကျွန်တော်တို့မှာ approach ကိုချင်းချင်းအဲ့လိုကြီးသွားလို့မရဘူးကျွန်တော်တို့ကเนาะလက်စွာပြလဲဒုက္ခဆင်းရဲကိုခေါ်တာဒီလိုခေါ်တာမဟုတ်ပါဘူးအိုနာတရားဆင်းရဲတယ်ဒီလိုပဲခေါ်တာပါချစ်ခင်နဲ့တက်တော့သူတို့ကိုကွန်းရရင်ဆင်းရဲတယ်မချစ်နေတဲ့သူနဲ့ပေါင်းရရင်ဆင်းရဲတယ်လိုချင်တာပြရရင်အဲ့ဒါပြီးမှခန္ဓာ၅ပါးဟာဆင်းရဲတယ်ဆိုနားမလဲတော့ရှင်းပြတော့တာပဲကျွန်တော်တို့ဟာလာကိုယ့်လိုတိုင်းမဖြစ်လို့ဆင်းရဲတာတွေပေါ့နော်ဒါထားပါတော့အဲ့တော့ teaching စနစ်ကအဲ့လိုသွားမှာဖြစ်ပါတယ်ကျွန်တော်နားလဲရှင်းစခေါ်ကျွန်တော်ကဉာဏ်သူကိုတိုက်ရင် kings camp တိုင်းခံတတ်ဝင်ဝင်တိုက်တာဒီကတရားကြီးဝင်ရှုတာဝင်ရှုကြတာပေါ့ပဲတရားကြီးဝင်နိုင်မလဲဟုတ်လားကျွန်တော်ကအဲ့ဒါကိုသဘောပေါက်မှာဖြစ်ပါတယ်နော်ဟုတ်ပါပြီအဲ့တော့ကိုယ်နိုင်နေတဲ့ကိုယ်သဘောပေါက်ရလေးရန်နေစတင်ပြီးတော့နှလုံးသွင်းစဉ်းရင်ရှုပွားရမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ပြောပြအောင်မယ်အမြင့်ပြည်ပင်ကြီးတဲ့အကိုင်းတွေခက်တွေရှိတာကိုပဲအဲ့ကိုနာမည်ပြလိုက်တာတစ်ပင်နာရာနာရာဝေဒနာကိုကျွန်တော်နာရာကိုပါဖြစ်နေတာဝေဒနာရှိလို့နာနေတာဝေဒနာတကယ်ဝေဒနာလက်ဝေဒနာတကယ်အရှိတရားသူကဘာနဲ့ပြတာနာရာနဲ့ပြလက်စစ်ဆိုတာရှိလားမရှိဘူးလားလို့လို့ပြီးတယ်ဝေဒနာတဲ့လက်စစ်ရှိတာဘလို့မှမသိတာရောမိထုံးကြည့်ပါသေးတာမင်းလုံးလင်းလို့ရှင်ပါရှိလို့လေလက်စစ်ရှိလို့ပန်ကာဖွင့်ကြည့်လဲလို့ရှင်ပါရှိလိုက်လက်စစ်ရှိလို့ဟော့ပလိတ်ဖွင့်ကြည့်ပူလို့ရှင်လက်စစ်တစ်သလုံးမတွေ့ရဘူးလင်းတာပဲတွေ့ရမယ်လင်းတာလက်စစ်တဲ့မဟုတ်လက်စစ်ရှိကြောင်ပြတယ်လက္ခဏာပန်ကာလဲတာလက်စစ်မဟုတ်ဘူးပန်ကာလဲတာလက်စစ်ရှိကြောင်ပြတယ်လက္ခဏာပူတာဟော့ပလိတ်ပူတာလက်စစ်တဲ့မဟုတ်ဟော့ပလိတ်ပူတာလက်စစ်တဲ့ရှိကြောင်ပြတယ်ဓာတ်တွေဘရောမမတွေ့ရလက်စစ်ဓာတ်ကမှဘရောမမတွေ့ရဘူးတက်စတာလင်းကောင်ဒီလင်းနဲ့လင်းတာတက်စတာမဟုတ်အဲ့လင်းတာတက်စတာကြောင်ပြတယ်နာရာဝေဒနာမဟုတ်ဝေဒနာကျွန်တော်ခဲမှာဝေဒနာရှိကြောင်ကိုပြတယ်အဲ့ဒါကဗာပြုလို့ကျွန်တော်ကတော့ပြောတယ်ကျွန်တော်ဆရာဝန်ဖြစ်တော့ပြောပြရမယ်ကျွန်တော်တို့ကဒီဆရာဝန်ကလေငကြမ်းနဲ့စမ်းကြည့်ငကြမ်းနဲ့စမ်းကြည့်ရေမက်ဆိုင်အတန်ကြားတယ်အတန်ကြားတာအဲ့ဒါဗာရဲပြတော့ချွဲရှိကြောင်ပြတဲ့လက္ခဏာနှလုံးကိုယ်ကတော့အတန်ကြားတဲ့နှလုံးကခုန်နေတဲ့ကြောင်ကြည့်ရဲ့လက္ခဏာကျွန်တော်ကလက္ခဏာနဲ့ယောဂနဲ့ကျွန်တော်ဆရာဝန်ကသိချင်ရတယ်မသိကြခုဝိပဿနာကျမ်းပါဗျာဒီလက္ခဏာနဲ့ဓာတ်နဲ့ကိုသိချမသိပြီးတော့အဲ့ဒါကြတာပဲအကုန်လုံးကဟုတ်လားအဲ့ဒါကြတာပဲအဲ့လိုခွဲမသိဘူးသူတို့ကအဲ့လိုခွဲသိရမယ်ကျွန်တော်မတွေ့ရဘူးအဲ့တော့လက္ခဏာဒီအဲ့ဒီလက္ခဏာပြည့်ညက်ကျွန်တော်ဒီပါပါဉာဏ်နဲ့သိရဓာတ်ကဘယ်မှာအဲ့ဒါကဉာဏ်နဲ့ပဲသိရပရမတ်ကဉာဏ်ရလက်နဲ့ဆန်းကြည့်မာရမာရလက်နဲ့ဆန်းလို့ရတယ်လက္ခဏာမာရဘာကြောင့်မာရဓာတ်ရှိနေလို့အဲ့ဒီဓာတ်ကကျွန်တော်မသိရဘူး။ဒါပေမဲ့လက်စစ်တဲ့စိတ်ထဲမှာလက်စစ်ဓာတ်နဲ့လင်းတာနဲ့အဲ့ဒါကိုကွဲလာ။စဉ်းစားဘူးလား။ဟာပဲလေ။ကျွန်တော်တို့ကအဲ့လိုနေရာတကောင်နေရာမှာထူလေရောက်တာဆရာပြောတင်တာ။စဉ်းစားရင်အဲ့ဒီ format ကိုအမြင်ကြနေရာမှာထူရ။ကျွန်တော်တို့ကအခုကသင်နေတာပဲလေ။လောကလည်းစဉ်းစားတော့ပဲအဲ့ဒါပဲရောက်သွားမှာမသိဘူး။နေရာမှာလည်းမဝင်သေးဘူး။ကျွန်တော်စဉ်းစားနေတာစဉ်းစားတဲ့လမ်းကြောင်းတွေလွဲနေတယ်ပြောတော့တစ်မျိုးမှလုံးတော့တစ်မျိုးနေရာတကာတွေ့ရအားလုံးကလောကီရောလောကုတ္တရာရောဒီလိုတွေ့နေရဒါကြောင့်မလို့တရားဆိုတာဒီ format ဝင်အောင်ကြိုးစားရတယ်နေရာမှာလည်းဝင်အောင်ကြိုးစားမယ်စဉ်းစားလိုက်အဲ့လိုဖြစ်နေရတယ်ဟုတ်တာနော်အခက်ကြီးလားဆိုတော့လေမဟုတ်ဘူးနေတင်ဒီတရားပဲရှင်းတယ်ဆရာပြောပြမယ်လက်စစ်တဲ့ဒီကအရာကိုပြောပြမယ်အနည်းရောအဝါရောအစိမ်းရောအယောင်တွေမရှိလားအဲ့ဒီအယောင်တွေကလက္ခဏာသူကဘာရှိလို့အယောင်တွေဖြစ်နေရလဲဝိညာဉ်ဓာတ်ရှိလို့မဲတာလည်းဝိညာဉ်ဓာတ်ရှိလို့ဖြူတာလည်းဝိညာဉ်ဓာတ်ရှိလို့ဝိညာဉ်ဓာတ်မရှိဘဲနဲ့အဲ့မဲတဲ့ဖြူတဲ့အစိမ်းတွေဘယ်တော့မှမဖြစ်ဘူးဓာတ်နဲ့လက္ခဏာနဲ့ဒီလိုနားလည်ရတယ်ဖြူတာချင်းတာတွေကဘာတောင်ရှိလို့ရတတ်တတ်ရှိလို့ကျိုးရာချင်းရတတကတကူလေးပဲရတတရှိလို့ခြုံပြနေရရတတရှိလို့ရှင်ပြနေရလျှက်စစ်ကဒီတကူလေးပဲမိလို့ရှိတော့လင်းပြတယ်ပန်ကရှိတော့လဲပြတယ်ဟော့ပလိတ်ရှိတော့ပူပြတယ်ဝေဒနာကတကူလေးပဲ
အာယုံနဲ့တွေ့ရင်ချမ်းသာကြတယ်အာယုံဆိုးနဲ့တွေ့ရင်ဆင်းရဲကြတယ်မကောင်းဆိုးရနဲ့တွေ့ရင်အဲလိုပြတယ်ဒါပေမဲ့ဝေဒနာကတော့ different နဲ့တစ်စိမ့်ကိုရအောင်သွားတယ်စဉ်းစားလို့ကတယ်ဒါပေမဲ့ကျွန်တော်တို့အဲ့လိုမသိတဲ့အတွက်စဉ်းစားတာတရားစဉ်းစားတဲ့တရားလုပ်တယ်ဆိုတော့အဲ့လိုစဉ်းစားဖို့သင်တာလို့မသိဘူးခင်ဘယ်လိုသိနေလဲဘလို့မှမသိဘူးလုံးချင်လို့လုံးချင်ဖြစ်ချင်လို့ဖြစ်တာကျွန်တော်တို့အဲ့ဒါပဲလောကီလေဒီပဲအတူတူပဲနေရာတကာလိုက်ကြည့်ဖြစ်ချင်လို့ဖြစ်တာပဲအားလုံးကဖြစ်ချင်လို့ဖြစ်ပါဘောကျွန်တော်တို့ကကိုယ်ကိုယ်ကိုတိဆောက်ခဲ့တာဖြစ်ချင်လို့ systematic တိဆောက်ခဲ့တာမဟုတ်ဘူးကျွန်တော်တို့ကလက်စွာပြရ very systematic တိဆောက်ခဲ့ကျွန်တော်စဉ်းစားဖို့နေရာဒါကြောင့်မလို့ဒီဟာအရေးကြီးတယ်ကျွန်တော်ဘလို့ဈေးကြီးလဲဆိုကျွန်တော်တို့အဲ့အလဲကိုမစဲတော့လက်စွာပြတယ်ဒီတရားကြီးတယ်ဘလို့ကြီးကြီးကျယ်လဲမသိသေးတာကိုယ်ကမကြုံဘူးသေးလို့ဒီလိုအမျိုးတွေနော်အဲ့တော့တရားထုတ်တာဆိုတာကအဲ့လိုစဉ်းစားကြအောင်မူသေးဖြစ်အောင်အထောက်အကူဖြစ်ပါတယ်ကျွန်တော်တို့ဒါပေမဲ့ကျွန်တော်ကအဲ့ဒီအချိန်ကိုအဲ့လိုဖြစ်မှန်းကိုမသိဘူးအဲ့လိုဖြစ်အောင်လုပ်နေရမှလည်းမသိဘူးဒီလိုနားလည်သွားမှဖြစ်ပါတယ်နော်ဟုတ်ပါပြီအဲ့တော့ပတ္တနာရာဝေနာရှိရမို့ဝေနာရှိလို့ဘာဖြစ်လဲနာပြနာကောင်းတာလည်းဝေနာရှိလို့ဘာဖြစ်လဲကောင်းပြနေတာဒီလိုသိကျွန်တော်တို့ကဒီလိုနားလည်ရမယ်ကျွန်တော်တို့ဒါပေမဲ့ကျွန်တော်တို့အဲ့လိုကိုသဘောအမှနိုင်ပါတော့ဝေးနေတာလေဟာအဲ့လိုကြည့်နေတာပေါ့အဲ့ဒါကဒီမဲ့စဉ်းစားပုံကအပေါက်သေးဘူးပါနေတယ်ကျွန်တော်တို့ရဲ့စဉ်းစားပုံကနော်အဲ့လိုနားလည်သွားမှဖြစ်ပါနော်အဲ့တော့အဲ့လိုနေနားလည်သွားခါကျတော့အဲ့ဒီနောက်ဆက်ဝေဒနာဘ ᱹ ရူပိုင်လေဟာပြဿနာလာပြီဈာန်သာရဘ ᱹ ရူပိုင်လေဈာန်သာရင်ဘ ᱹ ရူချမ်းသာလေငါချမ်းသာတယ်ဒီလိုပဲအဲ့တော့ principle ကြီးကအဲ့လိုသိတာအမှန်ဒုက္ခဝေဒနာပေါ်လာအရှင်းစိတ်အဲ့ဒီဒုက္ခဝေဒနာတော့ငါချမ်းသာတယ်ယူလိုက်တာနောက်စိတ်မျက်စိနဲ့အစင်းနဲ့လို့မြင်စိတ်ပေါ်လာအရှင်းစိတ်ငါမြင်တယ်လို့ယူလိုက်တာနောက်စိတ်နားနဲ့ကြားနဲ့လို့ကြားတာပေါ်လာအရှင်းစိတ်ငါကြားတယ်လို့ယူလိုက်တာနောက်စိတ်စေနာပေါ်လာအရှင်းစိတ်ငါစေနာလို့ယူလိုက်တာနောက်စိတ်တညာပေါ်လာအရှင်းစိတ်ငါတညာပေါ်တယ်လို့ယူလိုက်တာအဲ့ဒါ၄ပဲအဲ့တော့ကျွန်တော်ကဒီ flow တဲ့စင်တော့ဘာဖြစ်ငါပိုင်နေရစတင်တာကျွန်တော်ကနင်းလားပိုင်နေလဲတင်တော့ပိုင်ခြင်းမနေဘူးလားပိုင်နေတင်တာကအဝိဇ္ဇာပိုင်ခြင်းတာကအဲ့ဒါလေးပြုတ်သွားတော့ဒုက္ခတရားလုပ်တယ်ဆိုတာဒါပဲတကယ်ပြီးတော့ဘရူးမှာဝိညာဉ်ဘရူးပိုင်လေလက်စင်းနဲ့စင်းတဲ့မြင်သိပေါ်လာဘရူးပိုင်လေဘရူးမှာမပိုင်ဘူးလို့ကြားတာဘရူးကြားတာလေအာကြာပြောရတော့ပြောတယ်အဲ့ပြောရင်းနဲ့ပဲပိုင်နေတဲ့စိတ်ကပေါ်ဖြစ်တယ်ကျွန်တော်အဲ့ဒီကိုတခါမှသိချာမသုံးသက်ခဲ့ဘူးလေကျွန်တော်ကသိချာ experience ကိုသိချာယူရမှာဖြစ်ပါတယ်ဟုတ်လားကျွန်တော်ကဘာလုပ်လို့ကျွန်တော်တခုကို realize ဖြစ်တယ်ဆိုတော့ experience မရှိဘဲနဲ့ဘာမှ realize မဖြစ်ဘူးမှတ်မှန်ကဉာဏ်မသိဘူးကျွန်တော်အတိတ်တည်းရတယ်အဲ့ဒါကိုအဝိဇ္ဇာပယ်တယ်လို့ခေါ်တာစာရင်းမဟုတ်ဘူးတကယ်ကြလို့သိရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအဲ့တော့လက်စိတ်ကစဉ်းစားတဲ့မြင်သိပေါ်လာသေးတယ်။ယုံဉာဏ်တော့သိတယ်။အဲ့ဒီယုံဉာဏ်ဘူးပိုင်ရဲ့အဲ့ဒါမစဉ်းစားမှုတွေ။ဒီနော်အဲ့ဒီနောက်တစ်စင်းလည်းကြာသေးတယ်ဘူးမပိုင်တဘာဝထဲမှာပဲ။အဲ့ဒီမှာကိုယ့်ကိုယ်ကိုယ်လည်းဆရာအဲ့ဒါပေါင်းတာလင်းတာစကြရတယ်။ပေါင်းတာလင်းတာဘူးပိုင်ရဲ့။သိကြလား။ဒါတော့သိကြတယ်လေပေါင်းတာလင်းတာဘူးမဟုတ်ပါဘူး။ကိုချမ်းသာတာဘူးပိုင်လေဒီလိုပဲနံပါတ်1ကချမ်းသာတဲ့ဆိုဝေဒနာလို့မသိဘူးဝေဒနာကိုဘရုမမပိုင်ဘူးအကြောင်းတိုက်ခံပေါ်တယ်လက်ခုပ်ကြည့်ကြည့်လက်ခုပ်ကြည့်ကြည့်အဲ့ဒီအသက်ဘရုပိုင်လေအမှန်အရှောက်ပြောရမလားပိုင်မနဲ့မသိဘူးမပိုင်မနဲ့မသိဘူးဘာမှမသိနိုင်ဘူးကျွန်တော်ကဘာလို့လဲကျွန်တော်တွေးတွေးဝီဝဲကြည့်ကြတာဟုတ်တကယ်ပိုင်ပိုင်နိုင်နိုင်ကိုမသုံးသက်ခဲ့ဘူးချောင်းဆိုရင်အသက်ပြားဘူးလားဘရုဆိုလေအတန်ကြားတာကအတန်ကြားတာအရှိစိတ်ချောင်းဆိုးတယ်လို့ယူလိုက်တာကသွားပြီပဲကျွန်တော်ဘလို့ညင်လဲဆိုတာတင်းနှလေးရှိရတရားကအဲ့ဒါကြီးပြီးသွားတာပြီးတော့လည်းအထူးစဉ်းစားနေကြဘူးမလို့တော့ကျွန်တော်ပြောပြမယ်တရားရဲ့ရည်ရွယ်ချက်ကိုပြောပြမယ်မြတ်စွာဘုရားဘလို့ယေရှုတင်ဖို့ကောင်းတယ်လို့ပြောတယ်မြတ်စွာဘုရားမြင်မျက်စိရမြင်အယောင်လို့သိပါကွာတဲ့နားကကြားရင်အတန်နှာခေါင်းကနည်းရင်နက်ရှာလာစားရင်ရတာကိုယ်အားဖြင့်အတိတွေ့ပါတော့တွေ့လို့ရှိရင်သဘောတရားအဲ့ဒါသိလား
အဲ့ဒါဘယ်ရွယ်ရစသည်လဲမျက်စိကအယောင်မြင်တဲ့နားကအတန်ကြလို့ဘယ်ရွယ်စသည်ဟုတ်လေအဲ့လိုသင်ပေးဘယ်ရွယ်ကိုအဲ့လိုသင်ပေးသိနိုင်လဲဘယ်ရွယ်လေးတွေကိုနားကြတာအတန်မကြရလဲလို့ဘယ်ရွယ်ကိုသင်ပေးသိနိုင်လဲ research လုပ်ဖို့ကောင်းတယ်လုပ်ကြည့်ပါကိုမြင်းကြီးမြင်းတွေရတယ်นี่เนี่ยเนี่ยโกโก้ไรก็ไม่ติดเลยเต็มเต็มว่ะนี่ล่ะโกโก้ไรอ่ะไอ้อ่ะเต็มไปไอ้อ่ะจะบอกกันรีเสิร์ชหลุดอ่ะพอเนี่ยซิงคโปร์มาเตรียมเยอะแต่เนี่ยไอ้เนี่ยกลิ้งๆสิเนี่ยเนี่ยจําไม่ได้อ่ะดิมูจูไปครับว่ะเนาะก็อยู่ชอบตัวอ่ะนะเสียก็เลยโหอย่างรู้ว่าเราเจอแล้วว่ะเนาะပြောတော့သူကဘလို့အဲ့ရည်ကိုသူ့စိတ်ထဲဘလို့ချင်းသွားလဲမသိဘူးလေတကယ်မှသူ့မိရရေးချိုးပေးတာစက်ပြားတွေတိုက်ပေးတာဟုတ်လို့အမေရဲ့အယောင်အယောင်အယောင်နေတဲ့ဟာဟောအမေကတင်ထားတဲ့လူကအဲ့ချိန်မှာအယောင်ပိုင်းမသိနိုင်ဘူးဆရာရဲ့ကလေးကပြောတယ်အဲ့အယောင်အယောင်နေလို့ပြောတယ်ဟောဒုက္ခပဲငါလူကြီးတင်မှာပါလားကလေးတင်ရမှာလားစဉ်းစားနေပြန်အသက်ကသက်ချက်ထားလို့ဖြစ်တယ်ဒီလူတွေတင်ရတာမလွယ်ဘူးအယောင်လို့လည်းမသိဘူးအဲ့လိုသိနိုင်တယ်သိကြသိပြီလို့ရှိရင်ကျွန်တော်တို့ကနော်ကလေးတွေတင်ပြီးတာမသိလွယ်ဘူးလေသူဘာသာနဲ့ကြားလဲကျေရတာအချက်ကြီးလို့ကျွန်တော်ပြောရမယ်ဒါကကျွန်တော်ရင်တော့တခုတခုအကြိုက်တင်တာဥပမာတည်းပဲတရားတင်ဖို့တင်ပြီးကျွန်တော်ပြောရမယ်ကျွန်တော်ရေးသားတော့ငါကကိုဒီနိုင်ငံသားဒီတရားတွေမသိနေဘူးလို့ international တင်နေတာဗျာ international နိုင်ငံမောင်းသွားကောင်းတွေခေါ်ပြီးတော့ချက်ဖိုက်ဒီကောင်ခေါ်တွန်းခိုင်းမှာတွန်းလိုက်ပဲဒီကောင်ကနောက်ချက်ဖိုက်ရတွန်းလိုက်မယ်တွင်းနာအကုန်အတူတူကြားလာသစိမ့်အတူတူကြားတယ်အဲ့ဒီချက်ဖိုက်ကဘလို့တွန်းလဲမေးကြည့်လိုက်ပြောပါလိမ့်မယ်တရားကောမြန်မာဘယ်လိုပြောမလဲ။ဘာလို့ဒီလိုလဲ။အင်္ဂလိပ်ကဘယ်လိုပြောမလဲ။ကိုယ်ကလူတွေအတချားလိမ့်မယ်။ကြားတာကအတူတူပဲလေ။ပြန်ပြောတော့တူလား။ဟင်လား။ပရမတ်တရားသစိမ့်အရှိတရားတွေအရှိတရားတွေ။ကျွန်တော်တို့လောကလည်းကြည့်ရော။ဟာမတူတော့ဘူးဂျပန်ဘယ်လိုပြောလဲ။ကောက်ကဲကဲ။ဟာဒုက္ခ။ဟင်လား။ဟာပြောရင်ဒီလူတွေယူမရနေကြတော့ပဲကြားတာကြပြောတော့တယောက်တစ်မျိုးစီလေ။ဟင်လား။အဲ့တော့ကုလသနောကားပဲရောမြေမောင်မင်းဓာတ်ကြီးကြလို့ပြောတော့တယောက်တစ်မျိုးတွေကယူနေလားပြောတော့ကြားတာအတူတူကြားတာလေပြောတော့တယောက်တစ်မျိုးကြီးနင်းလားတယောက်တစ်ပေါက်ဆိုတော့ဟုတ်တယ်ကျွန်တော်လူတွေဖြစ်တာရတယောက်တစ်ပေါက်ဘာမှနင်းမရင်းမရဘူးရှင်တော့ကျွန်တော်ကအမြင်တွေကြီးပေါက်လို့ကြားတာပေါ့လေအမြင်တွေကြီးနောက်မှလို့ကြားပေါ့လေမြင်ကဘရောမှမတူဘူးဘာလို့တော့တယောက်တစ်ပေါက်အဲ့တော့ရေဘောကွာတာဘောကပန်ပြီးဘရောမှမတူဘူးတဆင်းဘုံမှမြင်အောင်မကြည့်နိုင်တာဗုဒ္ဓသင်ပေးထားတာပဲဒါကိုကျွန်တော်တို့ကဟုတ်လားဒီလိုဆရာကအမြင်တစ်ခုမြင်သွားရင်ဥမာလက်နဲ့နဲ့ပြဿနာကြီးဖြေရှင်းနေတယ်အဲ့ကျောင်းနဲ့ကြပါရတဲ့ရုပ်နဲ့နေတတ်တယ်လက်နဲ့နဲ့ဟာဒါမရတော့ဘူးလေအဲ့တော့ဇွဲကိုဆွေးနွေးကြတော့လေအဇွဲကိုဆွေးနွေးတာဘာလို့လဲသိတာအမှန်တော့ကိလေသာချော့ခိုင်းတာအတ္တတွေချော့ခိုင်းတာအမှန်တော့ဆက်ဆရာကြီးလေအဲ့တော့ပြောတဲ့အခါကျဇွဲဘောကချော့ကြအဲ့တော့ဝင်းဝင်းတော့ဝင်းဝင်းတော့လည်းကြမဟုတ်ဘူးသူလည်းကိလေသာဝင်ကိုလည်းကိလေသာဝင်ကိလေသာအောင်းနိုင်တာပဲဝင်းဝင်းအဲ့ဒါကျွန်တော်တို့အဲ့ဒီအချိန်မရဘူးစဉ်းစားတာအတ္တတွေလျှော့တာပဲဝင်ဝင်အဲ့လိုကွာအဲ့တော့ဒါကအခုချိန်ကြီးမပြီးနိုင်ဘူးဘာလို့ root cause မှာကျွန်တော်တို့ကမပစ်မရှင်းထုတ်နိုင်တာအဲ့ဒီနေတော့တစ်သလုံးမပြီးဘူးကျွန်တော်ပြောပြမယ်ဒါကြောင့်လို့ဒီဟာလေးကိုဆရာပြောတင်တာဒီဟာလေးသိတော့ဘလောက်အကျိုးမြင့်ဆုံးဆရာလဲကွာဒေါကလေးကတော့အကုန်မြင်တယ်ပြဿနာအဲ့ဒီဘာလို့ root cause ကိုလည်းပြောပြတင်တာကိုဒီဟာလေးကိုကျွန်တော်တို့သိတာကိုဘယ်ရံကဘလို့ချစ်ကြရတယ်ဘလို့စဉ်းစားရတယ်ဆိုတော့အကုန်တူတူပဲမြင်သွားတာစဉ်းစားဖို့ဒီအကုန်တူတယ်မြင်သွားတဲ့အခါအဲ့တော့ကျွန်တော်တို့လေဒီသွားတဲ့လမ်းကြောင်းကဒီလိုချစ်ကြရမယ်ဆိုရင်ချစ်ကြနေတခုကျွန်တော်စဉ်းစားတဲ့ပြောပြတာဒါကိုကဆရာပြောတာကောင်းတယ်မကောင်းပြောပြတာဟုတ်ကိုကကိုစဉ်းစားကြည့်ပါအသုံးချကြည့်ပါအကြံဉာဏ်ပေးရအောင်ဟုတ်ပါပြီနော်အဲ့တော့ဒီဝေဒနာချမ်းသာတာဘယ်လိုပိုင်လဲတော့ဝေဒနာဘယ်လိုမှအဲ့တော့ကျွန်တော်တို့ကအရင်တော့ကိုကချမ်းသာကြုံလိုက်လောကမှာလူဖြစ်လာဘယ်လိုမျိုးချမ်းသာကြင်တာပဲအဲ့ဒီချမ်းသာကိုလည်းပိုင်နေတယ်ပြောကြည့်လားမဟုတ်ဘူးကချမ်းသာကြင်တာကိုလည်းပိုင်နေတယ်တကယ်ကျွန်တော်တို့မှာတကယ်ရှိရတာအခုမှသိသွားလေပိုင်လို့မရဘူးလို့သိသွားတာဒီဝေဒနာချမ်းသာတဲ့ဝေဒနာအကြောင်းတိုက်ဆိုင်ပပေါ်နေလို့လည်းမရဘူးအကြောင်းကြီးနဲ့ဆက်ဆိုင်ထားလို့လည်းတကယ်သိသွားတာချမ်းသာဝေဒနာပဲပစ္စည်းတွေရှိပြီးအဲ့မရဘူးအဲ့လိုမပြောဘူးစိတ်ဆင်းရဲနေရဆိုဒီပစ္စည်းကမဟုတ်သေးဘူးကျွန်တော်တို့ကချမ်းသာတယ်လို့တရားတွေပြောလို့မရဘူးဒီပစ္စည်းနဲ့စိတ်ဆင်းရဲနေလို့အများကြီးဒါကျွန်တော်တို့မှာပစ္စည်းတွေရှိနေတယ်လေအဲ့ဒီပစ္စည်းတွေပေါ်မှာဘာဖြစ်လဲစိတ်ဆင်းရဲနေတာရှိတယ်။ဒါပေမဲ့ကိုယ်တွေရှော့ပြီဆိုတော့ဘာဖြစ်သွားလဲ
အာဗန်နဲ့အထာလျော်စိတ်ကဆင်းရဲနေပြီမရှိလို့ဆင်းရဲတော့မဟုတ်ဘူးရှိလို့ဆင်းရဲတာဒါတော့ပြောကြည့်တာကဟုတ်လားအဲ့ဒါပဲကျွန်တော်တို့ကတိတ်ချမစဉ်းစားလို့အဲ့တော့ဘာလို့ဒုက္ခဝေဒနာပေါ်နေလို့ဘောဆင်းရဲတာပေါ့အဲ့တော့တကယ်ဆင်းရဲချမ်းသာဝေဒနာပဲဝိညာဉ်လို့ပြင်ဒီဝိညာဉ်တော့ငါ့ကိုသိတော့ဘလို့မှတဘာဝပဲချမ်းသာဆင်းရဲရဲ့ချမ်းလောကလူရဲ့ချမ်းသာတာတဲ့နေတဲ့ကိုချမ်းသာတာရဘာကြီးလဲတဘာဝကြီးကိုသိသွားလေလေးတိုင်ရမချမ်းသာဘူးလားဒါပေမဲ့ကျွန်တော်တို့အဲ့ဒါကိုချမ်းသာလို့သစိမ့်မြင်အောင်မကြည့်နိုင်ဘူးပက်ဆန်ဆရာပြောပြတော့ပက်ဆန်ရှိရင်လည်းချမ်းသာတာတော့ဝေနာပဲလေလေးတိုင်လို့ချမ်းသာတာလည်းဟာအဲ့တော့ချမ်းသာမှုကလေကျွန်တော်ပြောပက်ဆန်ရှိမှချမ်းသာတယ်ဆိုတော့လေအဲ့ဒီတစ်ခုတည်းကိုစွဲကြိုင်ရတော့ပက်ဆန်လည်းအကြောင်းကြောင်းကြောင်းမရှိတော့ကိုယ်ကိုစူဆိုင်လို့မတင်အောင်လူလောကလည်းဝင်တော့ဘွားပြစ်ကျွန်တော်တော့မဟုတ်ဘူးပက်ဆန်ကလည်းဒုက္ခဝေနာပဲဖြစ်တာပဲလေးတိုက်ကလည်းဒုက္ခဝေနာမိတ်ဆွေကောင်းတဲ့တွေလည်းဒုက္ခဝေနာကောင်းကောင်းလေးဆိုင်လည်းအမှတကူးမရှိရတော့ပြင်းတော်နေတယ်ကျန်တာနဲ့အပြည့်ပဲဟုတ်ဒါပဲလေကျွန်တော်တို့ကအဲ့တော့အေးစေးစေးပဲလေအခုကတော့ပက်ဆန်တကူးလည်းချမ်းသာတယ်လွယ်ပြီးရောပက်ဆန်လည်းမရှိရောအဲ့ဘယ်ကနေစူဆိုင်လို့သွားတာတော်ဒီတစ်ခုလည်းပဲပြီးတာဟုတ်ဒါတစ်ခုလည်းပဲဒီလားကျွန်တော်တို့ကစောက်ကြိုက်ထားတာဒါကြီးတစ်ခုအဲ့တော့ပက်ဆန်မရှိမတွေ့မနေတတ်တော့ဘူးလူတွေလည်းမဝင်ရတော့မတွေ့ရတော့ဘူးလောကလေးလည်းအဲ့လိုဖြစ်ကုန်ပြီအဲ့တော့ကျွန်တော်တို့ကသိရမယ်လေပက်ဆန်ရှင်လည်းပက်ဆန်ဘာပဲဖြစ်မှာဒုက္ခဝေနာပဲလေရင်းလေးတိုင်လည်းပါတော့ဒုက္ခဝေနာပဲကောင်းတယ်လေးစားလည်းပါတော့ဒုက္ခဝေနာပဲအဲ့ဒီဒုက္ခဝေနာပေါ်တဲ့ရုပ်နဲ့နေကိုပဲဘလို့နာမည်ပေးထားတာတဖြည်းအဲ့တော့ကောင်းကောင်းလေးကြွေးပြီးအဲကွန်နဲ့ထားလိုက်အဲ့လူတွေဝယ်ပေးလို့ရတယ်အဲ့ဒီအချိန်မှာအဲ့လူတွေအားလုံးပါလဲတဖေးတွေဝယ်ပေးပြီးဟိုဘက်ကထွက်လာဟုတ်ပါပြီအဲ့တော့ပြောချင်တာကတရားတစ်ခုကိုသိတာကဟိုလိုသိတာမဟုတ်ဘူးတကယ်သိသွားလို့ရှိရင် तू ကဘယ်ရှုတော့မှကြည့်ကြည့်အဲ့လိုမြင်ကုန်မှာအမြင်တစ်ခုကကြောက်တာမှဖြစ်ပါတယ်အဲ့တော့အခုဒါလေးကလည်းနံပါတ်1ကချမ်းသာတာဘယ်လိုပိုင်လဲဘုမမပိုင်ဘူးဒုက္ခဝေဒီလိုလေးတဘာဝတရားတွေမှာပဲရှိနေရပဲတဘာဝတရားလေးလို့သိလိုက်ကြတယ်ဒီချမ်းသာကြီးကိုလူကျင်တဲ့စိတ်ကြီးပြုတ်ပြသွားတဲ့အခါမှာအဲ့ဒီလွန်မြောက်မှုကိလေသာလွန်မြောက်မှုလောဘကလွန်မြောက်မှုရတယ်ဘုမချမ်းသာတော့ကိုယ်ကံပေးနေတဲ့ချမ်းသာမှာမဟုတ်နဲ့တရားကမဟုတ်နဲ့ကျွန်တော်တို့ကအဲ့ဒါကိုဘာဖြစ်တော့လူကျင်နေတဲ့ဟာကြီးကစိုးနေတာချမ်းသာတာစိုးတော့မဟုတ်လူကျင်တဲ့လောဘကြီးကစိုးနေတာချမ်းသာတဲ့ဒုက္ခဝေနာရုံနဲ့လောဘကတာကိလေသာလောဘပဲပြရမှာချမ်းသာတော့ပြရမှာဟုတ်ဘူးအခုကကျွန်တော်ဘာလို့တော့ပြဲတာအာပြရမှာဆိုလောဘချမ်းသာတာကြီးကတွဲပြဲတာအဲ့ဒါကမှားနေတယ်ကျွန်တော်တို့ကစုတ်ကြိုင်လေလောဘနဲ့ကိုပဲစုတ်ကြိုင်တာဘာဖြစ်လို့လဲရှင်းစိတ်နောက်စိတ်ကိုတေချသဘောမပေါက်ခဲ့လို့ဒီလိုနားလည်ရမှာဖြစ်ပါတယ်အဲ့တော့ဆရာပြောတာတွေကပထမဆုံးသင်ကြားမှုရေနည်းနည်းနားလည်ချင်မှနားလည်မယ်ဒါပေမဲ့လေအော်တရားရဲ့သဘောတဘာဝလေးကဒီလိုပါလားလို့စတဲ့ပြီးတော့ဒီစမ်းပြီးတော့ကိုယ်နဲ့အလံဝေးကြီးမဟုတ်ဘူးဒီထဲမှာပဲတရားတွေရှိနေတာပဲဆိုတာတဖြည်းဖြည်းနားလည်လက်ခံလာမှဖြစ်ပါနော်ဟုတ်ပါပြီဒါကြောင့်မလို့ခုတရားနာအထုံးမှာဖြစ်ပါတယ်အဲ့တော့တရားထုတ်တဲ့အခါမှာအဓိကတော့ရှင်းစိတ်ပြီးနောက်စိတ်မှာသတိလိုက်ဖို့ပဲအထုတ်တာ principle တော့ဒါပဲဆရာပြောအားလုံးကရိပရံတရား၄ပါးဆိုပေမဲ့ရှင်းစိတ်မှာဖြစ်တဲ့ယုတ်တွေကိုပဲနောက်ကသတိပြုလိုက်တာပဲကာယဥပဒနာသတိပဏ္ဏရှင်းစိတ်မှာပေါ်တဲ့ဝေဒနာကိုပဲနောက်စိတ်ကသတိပြုတာကိုပဲဝေဒနာဥပဒနာသတိပဏ္ဏရှင်းစိတ်မှာဖြစ်တာကိုပဲရှင်းရလောဘဖြစ်ရင်ဖြစ်တဲ့ဒေါသဖြစ်ရင်ဖြစ်တဲ့မောဟဖြစ်ရင်ဖြစ်တဲ့အာလောဘဖြစ်ရင်ဖြစ်တဲ့အာဒေါသဖြစ်ရင်ဖြစ်တဲ့အာမောဟဖြစ်ရင်ဖြစ်တယ်လို့နောက်ကသတိပြုမိတာကိုပဲစိတ်ဓာတ်ဥပဒနာသတိပဏ္ဏကျန်တဲ့ဟလာဒီကိလေသာတွေဖြစ်သွားရင်လည်းပြန်မှန်းသိတယ်ပေါ့နော်ကာမိစန္ဒနိဝရဏတို့ဘာလို့အရှုသတိတွေအရှုဉာဏ်တွေအရှုဉာဏ်တွေပေါ့နော်ဒါတွေကိုရှိမှဖြစ်သွားရင်လည်းဖြစ်သွားလို့ကျန်တာတွေပေါ့တဏှာတွေစေတနာတွေကဓမ္မနုပ္ပတနာပေါ့နော်တဏှာတွေစေတနာတွေအောက်မိသွားရင်လည်းဓမ္မနုပ္ပတနာလို့ခေါ်ပါနဲ့ကိုယ်မှာတဏှာရေပေါ်သွားတယ်တဏှာပေါ်တယ်စေတနာပေါ်တယ်စေတနာပေါ်တယ်နောက်ဆုံးတော့ဘာသိသွားတာတော့ခန္ဓာ၅ပါးကိုမပိုင်ဘူးဒီလိုနားလည်တော့အဲ့တော့ဘာပိုင်လဲဘာပိုင်လဲဟိုဘာမှမပိုင်ဘူးဘာသာပိုင်တာကိုယ်ထဲမှာဘာမှမပိုင်ဘူးလို့သိတဲ့မဂ်ကင်ရှင်းပါတခုတော့ကိုရသွားတယ်တရားရတယ်ဆိုတာဒါပြောတာ
တော့ဘာမှပညာမဟုတ်လောကမှာပါရလာတရားတရားဆိုခုထဲမှာမဲ့ပြင်ရှိပါကိမ့်သွားတာခုထဲမှာဒီအသိဉာဏ်ကြီးကိမ့်သွားတယ်ခုထဲမှာဒီအသိဉာဏ်เนาะဒီလိုနားလည်ရမှာဖြစ်ပါတယ်ဘာမှမပိုင်ဘူးလို့သိတယ်ဘာဖြစ်သွားလဲဉာဏ်ဖြစ်သွားတာကျွန်တော်တို့ကအမဘာပိုင်လဲဆိုဘာမှမပိုင်ဘူးဘာမှမပိုင်ဘူးလို့သိတဲ့ဉာဏ်တခုရလာတယ်လို့ပြောဩဘာမှမပိုင်ဘူးလို့သိတယ်ဆိုဉာဏ်လို့မသိဘူးဉာဏ်လားဒါဘာမှမပိုင်ဘူးဆိုတာတိတ်မပြောချင်ဘူးမပြောပဲမပြောချင်မယ်ပြောနေရတော့ဉာဏ်လုံးကိုအပိရှိမလုပ်နိုင်ဘူးဘာမှမပိုင်ဘူးဆိုတာအလွန်တန်ဖိုးကြီးတဲ့ဉာဏ်သူ့ရသွားပါလားလို့မသိဘူးမြင်လားဘာမှမပိုင်ဘူးဆိုတာကြိုက်လားမကြိုက်ဘူးလားဘယ်ကြိုက်ပါဘူးဘာမှမပိုင်ဘူးကျွန်တော်ဒီလိုပဲသိတာပဲဟုတ်လားနော်အဲ့လိုနားလည်တော့ပါဖြစ်ပါတယ်အဲ့တော့အားလုံးကဘာမှမပြစ်ပယ်ပါဘူးကို့ခန္ဓာကောင်းစားဖို့အတွက်ကကံကောင်းဖို့လိုတယ်ကိုယ်ကိလေသာခေါင်းမဖို့အတွက်ကဘာကောင်းဖို့လိုလဲဉာဏ်ကောင်းဖို့လိုပါတယ်ကံနဲ့ဉာဏ်ကံလည်းကောင်းအောင်လုပ်ပါဉာဏ်လည်းကောင်းအောင်လုပ်ပါကျွန်တော်ဒီနှစ်ခုကိုသိချာလုပ်ရမှာဖြစ်ပါတယ်ကျွန်တော်တို့ကနော်ဟုတ်ပါပြီအဲ့တော့ခုတရားအားထုတ်တဲ့အခါမှာရှင်းစက်ပြီးနောက်စက်ပြီးသတိလိုက်ပြီးအားထုတ်မှဖြစ်ပါတယ်အဲ့တော့သတိဆိုတာပါလဲ what is the thing ကိုသိရမှာဖြစ်ပါတယ်သတိနဲ့အားထုတ်မှာပါကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ကအရင်ဆုံးကဘလို့သိရလေဆိုတော့အတိတ်ရဲ့ကြီးလာလို့ရှိရင်လေဟာအဖို့မပါဘူးလားငါတို့ကဆောင်းရှောက်မဲ့လူမရှိပါဘူးကွာငါတို့ကိုယ်ပဲငါတို့ဆောင်းရှောက်ရတာဒီလိုပြောတတ်တယ်မဟုတ်ဘူးငါတို့ကိုယ်ငါတို့ကဆောင်းရှောက်လို့မရဘူးဆောင်းရှောက်တာဘုရားဆောင်းရှောက်တာတတိယဆောင်းရှောက်တာတတိယမရှိရင်ဆောင်းရှောက်လို့မရဘူးဒါပေမဲ့ငါကိုယ်ငါဆောင်းရှောက်တယ်ဆိုတာတတိယကိုပါလို့လိုက်တာငါမလုပ်လိုက်တာတတိယကိုတတိယလုံးမသိပဲနဲ့ဘယ်လိုသိတာငါလို့သိတယ်အဲ့တော့ငါကိုယ်ငါပဲဆောင်းရှောက်လို့မရဘူးသတိရှိမှဆောင်းလျှောက်တာသတိမရှိရင်ဆောင်းလျှောက်တယ်ငါရှိနေနေတဲ့သတိမရှိရင်ဒါပေမဲ့လောကမှာလူတွေပြောရင်ငါကုန်တာပဲအဲ့ဒါသတိကိုမသိဘူးမှတ်တာနံပါတ်၁ကစကားပြောလို့ရင်နားကြားလိုက်တဲ့နဲ့ချက်ချင်းသိရတယ်အဲ့ဒါပြီးတော့ဥပုသ္စာဥပုသ္စာလို့ရှိရင်သတိရသတိဆိုတာကဘာလဲဆို definition ဖွင့်ပြအာယုံတစ်ခုကိုမှန်စွာအောင်းနေနိုင်တာကိုပဲသတိအဲ့ဒီသတိကဘာကိစ္စရှိလဲဆိုဆောင်းလျှောက်တဲ့ကိစ္စရှိတယ်နံပါတ်1ကကျွန်တော်ဒီဘက်ကသိပ္ပံနေရာနဲ့ definition တွေရတယ် definition တွေ function တွေရတယ်သူပါလုပ်တယ်သတိရဆောင်းလျှောက်တဲ့ကိစ္စလုပ်တယ်တပုန်းကြီးနေမှာလဲအနေမဖြစ်အောင်ဆောင်းလျှောက်တယ် permanent နေမှာလဲအကုသိုလ်မဖြစ်အောင်ဆောင်းလျှောက်တယ်အဲ့တော့နောက်တစ်ခုကသတိရှိရင်ပါရတယ်ကုသိုလ်ရတယ်လို့သိရမယ်နံပါတ်1ကဘာဖြစ်လို့လဲအကုသိုလ်မဖြစ်အောင်ဆောင်းလျှောက်တဲ့ဘာဖြစ်သွားလဲကုသိုလ်ဖြစ်သွားတယ်သတိကိုအဲ့လိုသုံးမျိုးသိရမယ်ကျွန်တော်တို့ဉာဏ်ထဲမှာအမြဲတမ်းပေါ်နေရမယ်သတိဆိုတာအရင်ကကိုမှန်စွာအောင်းနေရမယ်ကိုယ်ရှိမှစေနာပေါ်သွားရင်စေနာ၊သညာပေါ်သွားရင်သညာဒီလိုမှမိတယ်ဉာဏ်စရာဖြူတာနေဖြူတာနေလဲနွားလိုမဖြစ်နဲ့ရေးနေတာမဟုတ်ကြီးတာနေကြီးတာနေလဲထုတ်ထုတ်ထုတ်လို့ကြာရင်အတန်ကြာတယ်ဒီလိုသုံးမယ်ကျွန်တော်တို့ကဝုတ်ဖို့လို့ကြာလိုက်တယ်ဘာဖြစ်နေတော့ဝုတ်ဖို့လို့ကြာရင်ဘာဖြစ်သွားလဲခွေးဖြစ်သွားတဲ့သတိထားခွေးဖြစ်သွားနိုင်တယ်အဲ့လိုခွေးလိုဆွဲတာဝိုးဘုကအတန်အတန်ကိုဘလို့ဆွဲနေတာခွေးလိုဆွဲနေတယ်တရားတော်သဘောပေါက်အောင်ဆရာဘလို့သိလဲပြောပြအောင်ရယ်ဆရာလည်းခွေးလိုမသိလားတော့ဝိုးဘုကလည်းခွေးလိုတော့သိတယ်ဒါပေမဲ့အဲ့ဒီတစ်ခုကကွာတယ်ဆရာတရားဆရာကဝိုးဘုလို့ကြားရင်နားမှာလည်းအတန်ကယုံသိတာနဲ့ဆရာတော့သိတယ်နောက်ဒီတက်ခွေးသွားကြည့်ခွေးသွားကြည့်နဲ့ဒီခွေးကိုဆရာသိတယ်သူ့မှာလည်းသိတတ်တဲ့သဘောနဲ့မသိတတ်တဲ့သဘောဒီခွေးကလည်းယုံနေသိတယ်အဲ့တော့ကြားရလဲခွေးလိုကြားတာယုံနေမယ်တကယ်ခွေးလိုအကောင်လို့သိတာမဟုတ်တကယ်ခွေးကိုကြည့်နေပါတော့အဲ့ဒီယုံနေတော့မပြောင်းလဲဘူးသူကလောကသမုဒိအနေနဲ့ကခွေးလိုပြောမယ်အဲ့ခွေးကယုံနေမယ်လို့သိတယ်ကြားတဲ့ခွေးလည်းယုံနေတကယ်ခွေးလည်းအဲ့ဒီကကသစိမ့်တယ်ကျွန်တော်ကအဲ့လိုသိရတယ်ကျွန်တော်ကအခုကတရားသိတာအဲ့လိုမဟုတ်လေတရားသိရဘယ်လိုဒီမှန်းမသိဘူးပြင်မတွေးမဝင်သိရမယ်ပိုင်းပိုင်းနိုင်နိုင်အလုပ်တစ်ခုကိုတကယ်လုပ်ဘူးတဲ့လောပိုင်းပိုင်းနိုင်နိုင်တည်တယ်ပါဇက်ပြောမှာဘူးတကယ်လုပ်ကြည့်တကယ်လုပ်ဘူးတဲ့သူတကယ်လုပ်တဲ့သူကပိုင်းပိုင်းနိုင်နိုင်တည်တယ်မလုပ်ဘူးတဲ့လောပါဇက်ပြောတယ်အားလုံးကဒီလိုပြောတာဟုတ်ပြီအဲ့တော့သတိတစ်ခုကအဲ့လိုနားလည်ရမယ်သုံးမျိုးသိရမယ်သတိကအားလုံးတစ်ခုကိုမှန်စွာအောင်းမိနိုင်တယ်သတိကစောင့်ရှောက်တဲ့ကိစ္စရှိရယ်သတိရှိရင်ကုလို့ရတယ်ဒီနှစ်သုံးမျိုးကိုကျွန်တော်သိရတယ်အဲ့တော့ဥပုသ်ဆောင်နေဆိုတဲ့ကဘာလို့ကြားအဲ့တော့ဦးဆောင်ဆောင်းလိုက်ပေါ့သူများဆောင်းဆောင်းအာဆောင်းတော့ကိုကတခါလေးမှဆောင်းဆောင်းတော့သူများဆောင်းလို့ဆောင်းလာတာပေါ့နော်အဲ့တော့ညနေကျဗိုက်တာတော့ကိုကဘာဖြစ်လဲအမှန်တော့မုံလဲကြည့်ရောကောက်စားပါလေရောတချင်းလေးလက်ကြောက်ပါဖြစ်လိုက်လိုက်ဆိုပါလေရောဟာပြေးတော့ငါတော့ဥပုပ်ကြီးနေရတယ်နင်းလား
အဲ့တော့အများဖြင့်ဥပုသ်ဆောင်ရင်ဘလူဆောင်နေတယ်နဲ့ငါဆောင်နေတယ်ဥပုသ်ကငါဆောင်လို့မရသရိယာဆောင်တာသရိယာလွတ်လိုက်တယ်ဥပုသ်ကကျိုးလာတယ်မှတ်တာဒါပေမဲ့ဥပုသ်ဆောင်ရင်ဘလူထင်တယ်ငါဆောင်တယ်ထင်တယ်ဥပုသ်ဆောင်ရင်ကုသိုလ်မရဘူးလားမရပါဘူးဘာလို့ရလဲရင်တော့ဘာလို့ရမှာငါဥပုသ်ဆောင်ရတာတော့မဟုတ်ဘူးဥပုသ်ဆောင်တာကဘလူကဆောင်တာသရိယာဆောင်တာအဲ့တော့ကုသိုလ်ရလည်းသတိရှိလို့ရတာဘာလို့သတိရှိလို့ဆိုအကုသိုလ်တွေမဖြစ်အောင်စောင့်ရှောက်ထားတယ်အကုသိုလ်တွေမဖြစ်အောင်စောင့်ရှောက်တတ်တဲ့သတိရှိတော့ဘာဖြစ်လဲကုသိုလ်တွေဖြစ်နေတယ်ကုသိုလ်ရတာကတော့ဘလို့ရမှာမသိဘူးဘလို့သိလဲဒီကညာတာမစားလို့ကုသိုလ်ရတာပေါ့ဟာဥပုသ်ဆောင်တာလည်းသူကအစင်းကနေသွားပြီညာတာမစားလို့ပဲဥပုသ်ဆောင်တယ်အစီတော့ရောက်သွားပြီနော်ကိလေသာတွေကိုတားထားတာသတိနဲ့ဒီလိုမသိတော့ဘူးကျွန်တော်တို့ကဟုတ်ပါပြီအဲ့တော့အဲ့ဒါပြီးတော့ပရိစိတ်ကြအောင်ဆိုပရိစိတ်တယ်ပရိစိတ်အရဟံအရဟံဆိုတော့ဘာနဲ့အောင်မရသတိလေးနဲ့အောင်မရအရဟံကိလေသာကျင့်စဉ်တော်မှာလည်းပြတော့အဲ့ဒီမှာသတိလေးရှိနေရင်စိတ်တွေကပိုရောက်ပြီးရောက်သေးလားအဲ့တော့အာဟုတုတွေမဖြစ်အောင်သတိရအရဟံအရဟံဆိုတော့အာရုံတွေအောင်မနေရတယ်အဲ့လိုအောင်မနေတဲ့သူကဘာဖြစ်လဲကိလေသာတွေကိုမဖြစ်အောင်ဘုရားဆောင်ချက်တာသတိရအဲ့တော့ပရိစိတ်တာကအပိုင်ကြီးပြအောင်ကြောင်းကြည့်တော့ဟိုတီဗီကြည့်နေတော့မရဘူးတွာအဲ့ဒါဆိုရင်သတိကစောင့်ရှောက်တာလည်းမဖြစ်ဘူးကုသိုလ်လည်းမဖြစ်ဘူးသတိစိတ်ရင်ကုသိုလ်ရတယ်မသိဘူးလားဘာလို့ရလဲသတိစိတ်လို့ရတယ်ဘာလို့ဘာလို့ရမှာလို့ဟာဒါမျိုးပဲလာတာပေါ့သိတာဒါပဲသိတာကိုသတိနဲ့စိတ်ရောသတိရှိရသတိရှိရောအကုသိုလ်တွေမဖြစ်အောင်ဘယ်လိုစောင့်ရှောက်တာအဲ့လိုသိတာနော်သတိစိတ်ကြီးတော့သင်မရလို့ဖြစ်နေနော်အာအဲ့လိုလေးကိုဒီလိုသဘောမပေါက်ခဲ့ဘူးသူတက်ကဘာလို့ရှိတယ်အဲ့တော့ဘယ်လိုလဲဘယ်လိုစိတ်ကြရလဲဥပုသ်တွေဘယ်လိုစောင့်လာရလဲကုသိုလ်တွေဘယ်လိုရလာလဲမသိဘူးသူများကုသိုလ်ရတယ်လို့စောင့်လိုက်တာပဲခင်ဗျာအဲ့လိုလေအဲ့တော့ဟုတ်ပြီဝင်နေထွက်နေမှကြတယ်လို့ဝင်နေထွက်နေမှတော့ဘယ်လိုထင်တော်သိလားငါမှတ်တယ်ထင်ပြန်အောင်မှတ်ဘူးကျွန်တော်ကဝင်နေထွက်နေရရှိတာပဲသတိရှိမှအာရုံတစ်ခုမှတ်သွားအော်ဒါအောင်းနေနိုင်တာအာယုံတစ်ခုကိုမှန်တာအောင်းနေနိုင်တာဝင်နေထွက်နေမှတ်တာကိုယ်ကမှတ်တာပေါ့သတိကအောင်းနေတာသတိရှိရတယ်လေစိတ်တွေဟိုမြောက်ဒီမြောက်ပြောင်းဘလဆောင်ချက်တာသတိကဆောင်ချက်တာဒါကသမာဓိအခြေခံနောက်ဝိပဿနာကြရင်ရုပ်ဒီနဲ့နေအောင်းနေတဲ့အစဉ်သတိကို upgrade လုပ်ကြည့်တာဆရာတော်ပတ်တာတရားထုတ်တယ်ဆိုတော့ဘာမှလွတ်တာမဟုတ်သတိကိုဘာလွတ်တာ upgrade လုပ်ကြတယ်အစဉ်မြင့်တင်ပြေးလိုက်တာအဲ့တော့ဝင်နေသမုဒိနယ်မှာခံမတတ်အောင်လဲဘလဆောင်ချက်တာသတိကဒါပေမဲ့ပရမတ်နယ်မှာတော့ကျွန်တော်ကကားလမ်းကိုကားလမ်းမဟုတ်မဲတာမြင်တာရှိစိတ်ကားလမ်းလို့သိရတော့သိမျက်စိကဘာပဲမြင်တာမဲတာမြင်တာမဲတာရုပ်သိတာကအဲရုပ်နဲ့အောက်ပြတဲ့သတိလိုချင်တဲ့ upgrade လုပ်တယ်အဲ့ဒါပြီးရင်ကျွန်တော်သစ္စာကိုသိတယ်သတိသမှုရသစ္စာအဝိဇ္ဇာနဲ့တဏှာပယ်တဲ့သတိကိုလိုချင်တယ်ကျွန်တော်တို့ကသတိကို upgrade လုပ်သွားတယ်သမှုရနေရာနေပရမတ်နယ်ပရမတ်နေရာနေသစ္စာနေဒါကိုဝိပဿနာတရားအာထုတယ်လို့ခေါ်ပါတယ်ကျွန်တော်ကသတိကို upgrade လုပ်တယ်ဒါဝင်လို့နားလည်မှာဖြစ်ပါတယ်။ဒါကြောင့်မို့ခုစတဲ့ပြီးတော့သတိကိုဗာနဲ့တည်ထောင်ပါဝရိယနဲ့တည်ထောင်ပါအဲ့ဒီသတိလေးကဝင်လေထွက်လေမှာရှိတယ်ဒါပေမဲ့အဲ့ဒီဝင်လေထွက်လေကိုသတိကိုဘယ်လိုဆပ်ပอร์ตလုပ်ရတာလဲဝရိယလို့ဒါဝရိယလည်းပြုတ်ကြတော့သတိကပြုတ်ကြတော့အဲ့တော့ဝရိယနဲ့တင်းတင်းကျပ်ကျပ်ဒီသတိကို maintain လုပ်ချင်တာ consistent ဖြစ်နေအောင်ဒီအာယုံကနေဘေးကိုပြတ်မသွားဝရိယနဲ့ငါကဒီဆပ်ပอร์ตလုပ်ထားတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တရားထုတ်တယ်ဆိုတာဒီလိုလုပ်နေတယ်လို့မသိပါဘူးသတိရအောင်မိတယ်လေနောက်က supporting ဘာတုတ်ကြတယ်အလုံးတစ်ခုလုပ်တယ်အရင်ကတော့နောက်ကတောင့်ပေးထားတာအရင်ကမရှိရနဲ့တခုမှားရတယ်ပြုတ်ကြသွားတာအရင်ပြုတ်ကြတယ်အဲ့ဒီတိုင်နဲ့သတိရရှိပြီးရင်သူကပြုတ်မကြအောင်နောက်ကမားပန်လို့ဝရိယနဲ့တင်းထားတယ်အဲ့တော့ဝရိသတိနဲ့ဝရိယအကြောင်းကြောင့်ကိုပါဝါတစ်ခုရတယ်တမာရီဖြစ်လာလိမ့်မယ်တမာရီဖြစ်လာပြုတ်မကြတော့သူကဒီလိုသွားတာသူ့ရဲ့ system တနက်ပြစ်တာနဲ့သူရဲ့ဘုဘက်က target တခုကိုအောင်းမိလိုက်တာသတိဒီဘက်ကတနက်ကိုလက်နဲ့ချိန်ထားပါတော့ဝရိယအဲ့ဒီတက်ကနေဒီဘက်ကလင်းနေချိန်တာနဲ့တစ်ချိန်မှာဘယ်မှမရွေးတော့ဘူးဆိုရင်ဘာဖြစ်လဲ။ကမာရီဖြစ်တယ်။ဒီလိုနားလေရကျွန်တော်တို့က။ဩကျွန်တော်ကဘာလို့နေမှန်းကိုမသိဘူး။လုံးတာကတော့တက်ကနေဒီဘက်ကချိန်တာပဲ။ဒရင်းနဲ့ဝရီရပဲ။ဒါပေမဲ့အဲ့ဒီကနေမရွေးတာတစ်ချိန်မှာဖြစ်လာလိမ့်မယ်။အဲ့ဒါကမာရီဖြစ်လာ။ဒီလိုနားလေရကျွန်တော်ကအဲ့တော့တရားလုပ်တယ်ဆိုတာပထမဆုံးဓာရီဝတီထောင်ရခြင်းဖြစ်ပါတယ်။အဲ့တော့ကမာရီရှိလာမှကျွန်တော်ကရှင်းစိတ်နဲ့စိတ်ကိုဆွတ်တက်လို့ရ။ဉာဏ်နဲ့မှဒီကောင်းချက်ပေါ်လာ။ဘုရားရှင်စိတ်ထဲမှာသူဆရာပြောနေတယ်ဘရောမှာမပေါ့မင်းပွားရောက်နေတဲ့မင်းနေမြင်မရဘူးလားအဲ့ဒါမင်းနေမြင်တဲ့ရှေ့စိတ်ရက်လိုက်တာကတော့စိတ်မသိလိုက်ပါဘူးတရားကဒီနားလို့ရှိရမင်းစိတ်မြင်တာနဲ့ရှေ့စိတ်တွားမယ်လို့သိလိုက်တာတော့စိတ်ဒါပေမဲ့ဒါတွေကကျွန်တော်စိတ်ထဲမှာပေါ်လွင်မနေဘူးလေဉာဏ်ထဲမှာဒီလိုပေါ်လွင်ရ
ပေါ်လို့မဲ့ဒီဖိုင်ကဘယ်လိုလုပ်ပြတာသမာရိကလုပ်ပြတာပါဒါကိုနားလည်ရမှာဖြစ်ပါနော်ဟုတ်ပါပြီအခုဝင်လေတွဲနေမှာသတိဝိရိယသမာရိရေတည်တော်မှာဖြစ်ပါတယ်နမောတတ၃ဉ္ဇဉ်ယူပြီးတော့ဝင်တိုင်းဒီဖွယ်တိုင်းဒီတတိရေဒီတတိရေဒီနဲ့ဒီဝင်လေတွဲနေမှာသတိဝိရိယသမာရိရေတည်တော်ကြမယ်